ုစင်ဝင်မခင်ရွေရှင်ပြုအလူအကြောင်းပြုပြီးတော့ဘုန်းကြီးတို့ကလည်းပဲသိက္ခာရောရောက်နေခိုက်ဖြည့်လို့တရားဟောဖို့ကြောက်ထားတယ်ဘုန်းကြီးရွေချက်ကတော့ဒီလိုချိန်တိုင်းမှာရွာတဲ့တရားဟောဖို့ရစဉ်းစားမထားပါဘူးကျောင်းမှာပဲဟောမယ်လို့ကျောင်းဟောရတယ်ပဲယင်များတော့ဟောဖို့မစဉ်းစားပါဘူးလာရင်နေ့ဒီနေ့ပဲဩဝါဒအနေနဲ့ဒီရက်ပဲဟောမယ်လို့ဒါလို့စဉ်းစားထားပါတယ်ခြားရက်ဒီမှာတော့ကျောင်းမှာရောဒါထဲမှာရောမဟာစီဓမ္မဂတိကအများတို့ဟောဖို့ရစဉ်းစားထားပါတယ်တရားဆုံးလဲနာရအောင်လို့အဲဒါရည်ရွယ်ပြီးတော့ထားပါလေ။ဒါပေမဲ့လို့ဒီကနေ့ညဟောပါဦးလို့ကြောက်ထားကြတဲ့အတွက်ဒီကနေ့ညဘုန်းကြီးကလည်းတော့ဟောရမှာပေါ့လေ။ဘုန်းကြီးလည်းပို့ပြီးတော့ဟောကြရတော့မရှိပါဘူး။ဟုတ်။အရာထဲမှာဟောတာကဆယ်နှစ်နေညကစပြီးတော့73 74 75ဆိုတော့အဲဒီက4ရက်ခရင်းညတည့်ရက်ဆိုရင်5ရက်တော့5ရက်ဆိုလို့ရှိရင်တရားဟောတဲ့ပုဂ္ဂိုလ်တွေတ냐တ냐နှစ်ပါးနှစ်ပါးဟောတော့10ပါးရှိပါပါပြီအဲအကြောင်းမှဟောတာမထည့်သေးပါဘူးနေ့ရက်9ညကျတော့လည်းကျွေးစည်စီရာဟောရာအစီအစဉ်လုပ်ထားပါတဲ့ကျွေးစည်စီရာကတော့အရင်ကတည်းကတပါးလဲအပြည့်စုံဟောပြီးတော့သွားပါလိမ့်မယ်ရှိက7ပါးဟောခဲ့တဲ့တရားတွေလဲတရားတွေတော်တော်ဆုံးနေပါရောမယ်ဒါတော့ဘုန်းကြီးအထူးတလဲဟောစီရာတော့မရှိပါဘူးဘုန်းကြီးအမီနဲ့ဂုံနဲ့အာယုံပြုပြီးတော့မှတ်သားဖို့ရလားပဲထူးကြမှာပါပဲ။ဘုရင်ကနောက်ဆုံးဟောပြီးတော့နေရဲ့။ညအောင်မြို့ကမင်းကန်ကြီးသာသနာရေးသားဆရာတော်ရှင်ဥဝါယမိန်တော်ဟောတဲ့တရားနောက်ပိုင်းကိုဘုန်းကြီးတို့ကြားပါလေနောက်ပိုင်းဆိုရင်လည်းတော့ဘုနာရည်နဲ့9မိနစ်လောက်ကပါပဲ။ဥပါဒနဲ့ခန္ဓာ၅ပါးအကြောင်းနဲ့ဥပါဒနဲ့ခန္ဓာ၅ပါးရှုဝေရနဲ့မရှုလို့ရှိရင်ကိလေသာဖြစ်ပေါ်နဲ့ရှုလို့ရှိရင်ကိလေသာကင်းပုံနေဟောသွားတာစုံပါတဲ့ဘုန်းကြီးတွေဒီတရားဟောနေကြပါပဲဒီတရားပြင်လည်းဝိပဿနာဟောကြမရှိဘူးဒီတရားနာအရေးကြီးတဲ့တရားပဲခန္ဓာကဟောပြီးသွားပါပြီဒါပေမဲ့လို့ဘုန်းကြီးမင်းကစထားခဲ့တာနဲ့စပြီးတော့မဂ္ဂင်7ပါးတရားဆက်ပြီးတော့ဟောရမယ်။မဂ္ဂင်7ပါးဆိုတာမဲ့အစိပ်ပိုင်း7ပါးတဲ့။မဂ္ဂကလမ်းတော့အိပ်ပဲရှိပါလေ။အင်္ဂကအစိပ်ပိုင်းမဂ္ဂင်ကဆိုတော့မဂ္ဂအင်္ဂမဂ္ဂင်ကလမ်းရအစိပ်ပိုင်းလမ်းရဲ့စိတ်ပိုင်းနေပေါင်းလိုက်ရင်လမ်းဖြစ်တာပဲမိုးရွာတဲ့အခါရှင်ဘွတ်တို့ဘာလဲရှိတဲ့အခါကာလမှာဟုတ်ခဲလေးတွေညာခင်းတာရှိပါတဲ့ဟုတ်ခဲလေးရှိခဲခင်းတာဆိုပါတော့ဟုတ်ခဲလေးဟောနေပြီးတော့သွားရတယ်ဟုတ်ခဲလေးဟောနေသွားရင်ရှင်နေကြီးတွေမစိုးဘူးအဲဒီလိုလမ်းလေးတွေကတော့ညာတိုင်းညာတိုင်းမှာရှိတာပါတဲ့အဲ့ဒီလမ်းအဲ့ဒီဥခဲလေးတွေဟာလမ်းရဲ့အစိပ်ပိုင်းပဲလေဟာလမ်းရဲ့အစိပ်ပိုင်းပဲဥခဲရှိခဲဟာသွားဝရလမ်းရဲ့အစိပ်ပိုင်းပဲအဲ့ဒီရှိခဲပေါင်းလိုက်လို့ရှင်ဖြင့်ရှုံးဘွက်ရှိတဲ့နေရာမှာကျော်လွန်အောင်သွားနိုင်မှုလမ်းပဲဒါကြောင့်အဲဒီဒ
တကယ်ကြီးလမ်းလို့ပဲအခုတရားလမ်းကလည်းမဂ်ရင်ကမဂ်အစိပ်ပိုင်းဆိုရက်မဂ်အစိပ်ပိုင်းလမ်းရင်အစိပ်ပိုင်းဆိုရက်တရားတွေကိုပေါင်းလိုက်ရင်မဂ်ကလမ်းဖြစ်တာပဲအဲ့ဒီလမ်းကဘယ်ကိုသွားတဲ့လမ်းလဲဆိုလို့ရှိရင်နိဗ္ဗာန်ကိုသွားတဲ့လမ်းနိဗ္ဗာန်ရောက်အောင်သွားတဲ့လမ်းလောကမှာဘုရားသွားတဲ့လမ်းကျောင်းသွားတဲ့လမ်းဈေးသွားတဲ့လမ်းအဲသမောစိတ်စသည်သွားတဲ့လမ်းစသည်နဲ့လမ်းနေရာအမျိုးမျိုးရှိတယ်အဲဒါလိုပဲဘုရားလမ်းကလည်းပဲလမ်းမျိုးမျိုးတော့ရှိပါတယ်ဘယ်လေးပါးသွားတဲ့လမ်းလည်းရှိတာပဲလူဘဝသွားတဲ့လမ်းလည်းရှိတယ်လူဘဝသွားတဲ့လမ်းနဲ့ရှိတဲ့နတ်ဘဝနတ်ဘဝသွားတဲ့လမ်းနဲ့ရှိတဲ့ဇမဘဝသွားတဲ့လမ်းနဲ့ရှိတယ်အဲဆင်းရဲခါသိငြိမ်းတဲ့နိဗ္ဗာန်သွားတဲ့လမ်းနဲ့ရှိတယ်ဘယ်လေးပါးသွားတဲ့လမ်းဆိုတာကဘာလို့ဆိုလို့ရှိရင်အကုသိုလ်လမ်းပဲသူဘာသက်ကိုသာခြင်းသူဘာဥစ္စာကိုသုံးယူခြင်းစသည်ဖြင့်မတော်မသင့်ပြုတဲ့အမှုတွေဟာအပယ်လေးပါးယောက်ျောင်းဖြစ်တဲ့လမ်းပဲလူဘဝရောက်စေရတဲ့လမ်းနတ်ဘဝရောက်စေရတဲ့လမ်းဓမ္မဘဝရောက်စေရတဲ့လမ်းဆိုတာဘာလဲလဲဆိုကုသိုလ်ကံနဲ့ကုသိုလ်ကောင်းမှုတွေပဲဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဉာဏ်ဝါဒင်သုံးပါးရှိပါတယ်ဒါနကုသိုလ်ပြုလို့ရှိရင်အဲ့ဒီဒါနကုသိုလ်ရဲ့စွမ်းကြောင်းလူဘဝလည်းလို့ရှိရင်ရောက်နိုင်တယ်နတ်ဘဝလည်းလို့ရှိရင်ရောက်နိုင်တယ်လူဘဝရောက်ပြီးတော့လူချမ်းသာမျိုးမျိုးတွေနဲ့ပြည့်စုံနိုင်တယ်လောကမှာမြတ်ဆုံးဖြစ်တဲ့စัจ java ရင်းမြင့်စီရင်ချမ်းသာတဲ့အကြီးဆုံးအကောင်းဆုံးပါပဲအဲဒီလိုချမ်းသာတွေလည်းရနိုင်တယ်နတ်ပြည်လောကမှာနတ်စီရင်ချမ်းသာမျိုးမျိုးတွေလည်းရနိုင်တယ်အဲဒီလိုရကြောင်းဖြစ်တဲ့အတွက်ကြောင့်ဒါနာနတ်ပြည်တို့သွားတယ်လားဟောသူသီလကလည်းပဲနတ်ပြည်တို့ရောက်စေနိုင်တယ်ဘာဝနာကတော့လူပြည်လည်းရောက်စေနိုင်တယ်နတ်ပြည်လည်းရောက်စေနိုင်တယ်ဇမပြည်လည်းရောက်စေနိုင်တယ်သမထဘာဝနာကုသိုလ်ပွားများအားထုတ်လို့ရှိရင်ကာမရာဇိခင်မှာကာမောသကုသိုလ်ဆိုတာဖြစ်တယ်ကာမကုသိုလ်တွေအဲဒီကာမကုသိုလ်တွေကလူဘဝလည်းရောက်စေရတယ်ညာဘဝလည်းရောက်စေရတယ်ဇံရောက်သွားလို့ရှိရင်ဇံကုသိုလ်ကတော့ဇမဘဝလည်းရောက်စေရတယ်ဝိပဿနာဘာဝနာကုသိုလ်ကြတော့အရိယာမဉ္ဇဉ်အရိယာမဉ္ဇဉ်ဘုံဉဏ်ဖြစ်ပေါ်ပြီးတော့သင်္ခါသိဉ္ဇိနဲ့နိဗ္ဗာန်ကိုရောက်စေရတယ်ဒီကနေ့လမ်းကြီးကပြည့်နေတာဟုတ်လားလာကြဝိပဿနာကုသိုလ်ကအရိယာမဉ္ဇဉ်ဘုံဉဏ်ဖြစ်ပေါ်စေပြီးတော့သင်္ခါသိဉ္ဇိနဲ့နိဗ္ဗာန်ကိုရောက်စေရတယ်အဲဒီမဂ္ဂအမျိုးမျိုးတွေထဲမှာမဂ္ဂရှင်ပါဆိုတော့မဂ္ဂလမ်းကတော့ဝိပဿနာမဂ္ဂင်လမ်းပါပဲအဲဒီလမ်းကတော့နိဗ္ဗာန်ကိုရောက်စေတဲ့လမ်းနဲ့ယခုရှင်ပြုအလူပွဲကြီးနဲ့စပြီးတော့ပြုလုပ်ကြတဲ့ကုသိုလ်တွေကတော့အဲဒီမဂ္ဂရှင်ပါထဲမှာလူလောကနတ်လောကရောက်စေတဲ့ဒါနကုသိုလ်တွေလည်းပါတယ်သီလကုသိုလ်တွေလည်းပါတယ်ယခုတော့တရားဟောတရားနာပြီးတော့တရားနှလုံးသွင်းအားထုတ်လို့ရှိရင်ဓမ္မလောကရောက်စေရတဲ့လမ်းလည်းပါတယ်ရှင်ရခသိဉ္ဇဉ်ရဖြစ်တဲ့နိဗ္ဗာန်ကိုရောက်စေရတဲ့လမ်းလည်းပါတယ်အဲဒီမဂ္ဂတရားမဂ္ဂင်တရားတွေဒီနေ့ဟောရမယ်ရှင်းဦးစွာဒါနနဲ့စပြီးတော့နည်းနည်းဟောဦးမှာဒါနဆိုတာခဏခဏတော့ကြာနာနေရတာပါပဲ
ဒါပဲမဲ့လို့လို့တဲ့ခါကာလမှာရှိကကြားဖို့ပဲမဲ့လို့အခုထပ်ပြီးကြားလို့ရှိရင်ဖြင့်စိတ်စေတနာတွေထက်သာပြီးတော့အကျိုးပေးတွေပြည့်စုံသေးရဲ့ပြည့်စုံပြီးတော့သွားနိုင်တယ်ဒါကြောင့်ကာလကထာလေးလည်းဘုညာနည်းနည်းတော့ဟောမှာသနာကရာအတူယုတ်ကလေးရှိပါရဲ့ဒါနာဤနာမဒုက္ခနာနိဒါနံသမ္ပတိနာမူလံဘောဂနာပရိဋ္ဌာဝိသမဂတသဒါနံလေနံဂတိပရာယနံဤဒါနာကုသိုလ်ဤအကျိုးကိုဖော်ပြရလျင်ဒါနံအလူဒါနသည်ဒါနံပေးလူချင်းသည်ဒုက္ခနာချမ်းသာဝိရမများတို့ဤနိဒာနံအကြောင်းရင်းဖြစ်ပေသည်ချမ်းသာဝိရမများ၏အကြောင်းရင်းဖြစ်ပါတယ်အဲဝိနည်းရအားဖြင့်ဆိုလို့ရှိရင်ရှင်ရမောတို့ဝိနည်းရအားဖြင့်ဆိုလို့ရှိရင်ဘေးလူရတဲ့ပစ္စည်းဆိုတာက၄မျိုးရှိရဲ့သောင်းနဲ့ငင်္ဂကြောင်းစေအဲဒီပစ္စည်းလေးပါဆိုရင်လည်းပြည့်စုံတာပါပဲသုတ္တန်ဤရကတော့ဖြင့်10မျိုးရှိပါတယ်အဲဒီလူဟာပုဂ္ဂိုလ်တို့မှအသုံးကြတဲ့၄မျိုး10မျိုးသောပစ္စည်းတွေကိုဘေးလူသာဒါနကုသိုလ်ပဲအဲဒီဒါနကုသိုလ်ဟာဒုက္ခနာနိဒာနံချမ်းသာဝိရမများတို့၏အကြောင်းရင်းဖြစ်ပါသည်လူချမ်းသာရဖို့ရလည်းဖြစ်သည်နတ်ချမ်းသာရဖို့လည်းဖြစ်သည်ယမချမ်းသာရဖို့ရလည်းဖြစ်တယ်နိဗ္ဗာန်ချမ်းသာရဖို့ရလည်းဖြစ်တယ်နိဗ္ဗာန်ချမ်းသာရဖို့ရကတော့ဗဂရူပနိဗ္ဗာန်ပစ္စည်းသတ္တိပေါ့ဒါနကုရောမိပြုပြီးတော့မညာဘုရားနိဗ္ဗာန်ရပါလို့ဤလို့သူတောင်းမိပြုတဲ့ဒါနကုသိုလ်ဟာဘရူပနိဒာတတ္တိအပြင်နိဗ္ဗာန်ကိုရစေနိုင်တယ်။ဒါကြောင့်ဒါနကုသိုလ်ဟာချမ်းသာဟုသမျှရေရာကြောင်းဖြစ်သည်။ယခုရှင်ပြုခြင်းအကြောင်းပြုပြီးတော့လူသားနဲ့ဒါနမှာအမျိုးစုံနေမှာပေါ့။စာဝေသဘွေတွေလူသားနာလဲပါမယ်။ဝေတွေတွေလူသားနာလဲပါမယ်။ဈာပစ္စည်းတွေလူသားနာလဲပါမယ်။အဲ့ဒီလူသားနဲ့ဒါနချမ်းသာဝိရမျှ၄ကြောင်းဖြစ်သည်ဘယ်ချမ်းသာမဆိုလို့ရှိရင်ရနိုင်တယ်ဒါကြောင့်ချမ်းသာအပေါင်း၄ကြောင်းမှန်စွာတဲ့ဘုညာဒါနကထာနဲ့စပြီးတော့အချင်းညို့မှတ်သားဖို့ရဆောင်းမုတ်ကလေးစီထားပါတယ်ချမ်းသာအပေါင်း၄ကြောင်းမှန်စွာချမ်းသာအပေါင်းချမ်းသာဝိရမျှ၄ကြောင်းဖြစ်သည်သမ္ပတိနာမူလံသမ္ပတိနာစိစဉ်ဟူသည်များတို့၏မူလအမြင်ချင်းဖြစ်ပေသည်သိပ္ပံများမှာအမြင်ချင်းကောင်းလို့ရှိရင်ဖြင့်စီပင်နေထို့တူလူစိစဉ်နတ်စိစဉ်ပြမစိစဉ်အဲဒီစိစဉ်ဟူသည်များတွေဟာဒါနာရီဟူသောအမြင့်ကိုအမိပြုပြီးတော့စီပင်ပြန်ပွားဤထွားနိုင်နေဒါကြောင့်သမ္ပတိနာစိစဉ်ဝင်သမျှတို့၏မူလအမြင်ချင်းလည်းဖြစ်ပါပေသည်ချမ်းသာပေါင်းရာကြောင့်မှန်သောစိစဉ်ဘောဂအမြင့်မတရားတဲ့စိစဉ်ဝင်သမျှတို့၏အမြင့်မတဘွယ်ဖြစ်ပြီးဘောဂနာပဋိဌံဘောဂနာသုံးဆောင်ဝင်သမျှတို့၏ပဋိဌာတရားလည်းဖြစ်ပါပေသည်အဲဘောကအသုံးဆောင်နေဆိုတာကတော့အဝဇအသုံးဆောင်နေနေရာထိုင်ခြင်းအသုံးဆောင်နေရှင်ယထအသုံးဆောင်နေသာဝေသဝေအသုံးဆောင်နေအစုံပေါ့လေအဲဒီအသုံးဆောင်မှုတည်းများလေတရားဒီကြောင်းလည်းဖြစ်တယ်ဒီအသုံးဆောင်နေဒါနကုသိုလ်အကြောင်းပြုပြီးတော့မပြတ်မစည်းပဲနဲ့ခိုင်ခံတည်တံ့ပြီးတော့နေနိုင်တယ်အဲ့ဒါကရေးကြည့်ပါလေအသုံးဆောင်နေပြည်စုံနေပဲမယ်လို့ပျက်စီးပျက်စီးသွားမယ်ဆိုရင်သုံးလည်းမသုံးဆောင်ရဘူးစိတ်လည်းပဲစိတ်ပျက်စရာပဲစိတ်မချမ်းသာစရာဖြစ်ဒါနာ
ကုသိုလ်ကောင်းမှုတွေပြည့်စုံနေတဲ့ပုဂ္ဂိုလ်ထက်သန်နေတဲ့ပုဂ္ဂိုလ်အားကောင်းနေတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီအသုံးဆောင်ပစ္စည်းတွေမပြည့်စုံနိုင်မယ်နဲ့ဒီတတ်ပြီးတော့နေနိုင်တယ်ဒါကြောင့်ဘောဂနာသုံးဆောင်ဟူတဲ့များတဲ့ဒိဋ္ဌာကြီးရလဲဖြစ်ပါလေပြီအဲ့ဒီနဲ့ပုဂ္ဂိုလ်စီစိန်ဘောဂမြင့်မတရားလို့စီစိန်စည်းစိမ်အမြင့်မှလည်းဖြစ်တယ်ဘောကအသုံးဆောင်တဲ့များတွေတရားလည်းဖြစ်သည်စည်းစိမ်ဘောကဒီကနှစ်ပုံနဲ့မြင့်မှနဲ့တရားနဲ့စပြီးတော့ကြွရမယ်စည်းစိမ်ဘောကမြင့်မှတရားရစားခါရင်ခါရင်အဆုံးသာဒီကဘယ်နဲ့တလေးတွေကဝိသမဂတသာမညီမညွတ်သောအခြေအနေ၌ဒီနေသောပုဂ္ဂိုလ်ဤဒါနံစောင့်ရှောက်တသောတရားလည်းဖြစ်ပါပေသည်လေနံဘုံအောင်မိကိုရာလည်းဖြစ်ပါပေသည်ဂတိလာရာလည်းဖြစ်ပါပေသည်ပရာယဏံလဲလျောင်းမိကိုရာလည်းဖြစ်ပါပေသည်ဒေဇေပိကလူသားနဲ့ဒါနကုသိုလ်ကမညီမညွတ်အခြေအနေအစဉ်မပြေပဲဖြစ်နေတဲ့အခါကာလအဲ့ဒီပုဂ္ဂိုလ်ကသူကစောင့်ရှောက်တယ်ဒါနံစောင့်ရှောက်တာပြီးအကုသိုလ်မကောင်းမှုကအကျိုးပေးလို့အခြေအနေအစဉ်မပြေပဲဖြစ်နေတဲ့အခါမှာဒါနကုသိုလ်ပြုခြင်းဖြင့်အဲ့ဒီဒါနကုသိုလ်ရဲ့စောင့်ရှောက်အဲ့ဒီအစဉ်မပြေတာတွေပြောက်ပြီးတဲ့အခါကဈာန်တာတွေရောက်ပြီးတော့လာရတဲ့အဲ့ဒါဒါနကနေပြီးဆောင်းလျှောက်သွားတာပဲအဲဒီလိုဆောင်းလျှောက်ပြီးတဲ့ဝတ္ထုလည်းရှိပါတယ်စာပေကျမ်းစာထဲမှာဇာနိပါတိထဲမှာရှိပါတယ်ရှိကမကောင်းမှုတစ်ခုပြုဝူးတာနဲ့ဗတိသမီးတယောက်ဟာမကောင်းသောအနံ့နေဖြစ်နေတဲ့ရှင်ရရောက်တဲ့ခါကာလဒေသာတူနဲ့လက်ထဒိမြပြီးတော့ပေးအဲဒီတော့လက်ထဒိမြပြီးတော့ပေးတဲ့ခါကာလဗတိသမီးအခန်းထဲဝင်လာတယ်ဆိုရင်ဗတိသားမှာမကောင်းသောအနံ့နေရတယ်တဲ့ပြီးတော့အဲဒီဗတိသားကဗတိသမီးနဲ့မပေါက်နိုင်ဘူးဟာသူ့ရင်ပြန်ပို့တယ်နောက်တယောက်နဲ့ထင်းများလဲဒီလိုပဲနောက်တယောက်နဲ့ထင်းများလဲဒီလိုပဲဖြစ်နေအာကုသိုလ်ကရှိရမယုံမလေးပြုခဲ့ဘူးတဲ့အာကုသိုလ်ကရှိတော့ဩမမကောင်းသောအနတ်နေရရှိရဲ့တချို့မကောင်းသောအနတ်နာတာဘုန်းကြီးဖတ်မိတာတော့ဒီစိတ်ခွင်ရွာမှာပဲကိုတော်တော်ကငငယ်တုန်းကဘုန်းကြီးတို့နဲ့ရွယ်တူလောက်ပါဘုန်းကြီးတို့နဲ့လည်းနည်းနည်းကြီးမဲ့တယ်လို့ပါတယ်အဲဒီပေါ်တော်ကဒုက္ခကိုအဝါကနေပြီးတော့ဝင်မလို့ကြည့်လိုက်တာနဲ့အနားနေတော်တော်နာနာပဲဘယ်လိုနာမှမသိဘူးအဲဒီလိုအဲဒီပေါ်တော်ကသူ့တော်နဲ့ရှိချပါဘူးအဲဒီတော့ကိုယ်နာမကောင်းမှန်းတဲ့ဖြစ်အဲဒီတော့ဖြစ်တော့မသေးသမီးကတာမေကရရငါဒီတိုင်းဆိုလို့ရှိရင်တော့ဒီလိုနေမှာပဲအဲတော့လှပါတင်နေအောင်လို့ဆင်းရဲနေတာကြီးအလကားပါပဲဆိုပြီးတော့လူလာပါတဲ့နဲ့အစင်းနေတဲ့ဝိစင်စားတွေကြောင်းချပြီးတော့ညစွာရိုက်ကာသမန်ညစွာရိုက်ဓာတ်တော်တရားသာဝနာဖြစ်တဲ့စေတော်ကိုလူရနဲ့သူလည်းတောင်းအဲဘွာတိုင်းဘွာတိုင်းဒီလိုအစင်းမပြေပါရင်မဖြစ်မဖြစ်ပါစေနဲ့အမီနာနေမနာပါစေနဲ့အာဃာသိန်းကိုကမွေ့ကြံပြီးနေပါလေလို့ဆူတောင်းတယ်အဲဒီကံကလည်းအားကောင်းလာတော့ရှင်ရအကုသိုလ်ကံကဆက်အကျိုးမပေးနိုင်အဲဒီချိန်ကစပြီးတော့အနတ်သက်တယ်မကောင်းတာတွေခါးလည်းပြောက်သွားဆိုတာပေါ့ပြောက်သွားနောက်ရှင်ကလက်တော်ဝူတဲ့မတိသားကဘုရားရှင်မှာဝါလာသမင်းနဲ့ကျင်းပါတော့ကနေမောင်နာနှုတ်တွဲပြီးတော့ရောဝဲဆင်းရတာကိုဒေသာရောဝဲဆင်းလာလောက်တော့သူ့မှာအဖို့မရှိပဲဖြစ်
ဒီချိန်မှာသူကသတိရတာနဲ့အရင်ကကွဲကွာထားတဲ့အဲ့ဒီတရေသမီးကိုသူကအခေါ်ခိုင်းခေါ်ခိုင်းတော့ဒီတရေသမီးကလာတဲ့ကုသိုလ်ကြောင့်ဒီလိုစိတ်ကူးပေါ်လာတယ်အဲ့ဒီတရေသမီးကအဲ့ဒီကိုလာတဲ့အခါကျတော့ဟိုအနှံ့နေမရှိဘဲနဲ့သောသောတွေကနေပြီးငွေ့ကြင်နေတာနဲ့နန်းလာတယ်ဆိုတော့အဲ့ဒီအကျိုးကြောင့်နေမေးတော့ဒီကုသိုလ်ကောင်းမှုတွေပြည့်တဲ့အကြောင်းနေပြန်ပြောပါတယ်အဲ့ဒါအိမ်အောင်လည်းပဲခိုင်နေပြီးတော့သွားတယ်အဲ့ဒါဝိသမကတကမကြီးမကြီးသွားချင်နေရောက်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဤဒါနာစောင့်ရှောက်သူလည်းဖြစ်ပါသည်လေနာပုံအောင်ရပဲဒီရတဲ့ကိန်းအောင်လို့လက်နဲ့တို့ဘာလို့ဒီလိုဘေးရနေကြောက်နေတဲ့နေရာဆိုလို့ရှိရင်တိုက်တာနိုင်ရလုံယုံတဲ့နေရာမှာနေနေတဲ့ပုဂ္ဂိုလ်သာကြွယ်ရတာပဲအဲ့ဒါလောကကုသိုလ်ကောင်းမှုရှိနေတဲ့ပုဂ္ဂိုလ်မှာအကုသိုလ်တွေကအကျိုးပေးခြင်းမယ်လို့မပေးနိုင်ဘူးအဲအခုဒါနကုသိုလ်တွေအကောင်းဆုံးပြုထားလို့ရှိရင်ချင်းကျိုးမပေးနိုင်ဘူးမကောင်းကျိုးတွေကမပေးနိုင်ဘူးလုံုံနေတဲ့လေနာပုံအောင်ရတဲ့ဖြစ်သည်ဂတိလားရဆိုတာကတော့ဒါကတော့ဒီမကောင်းမှုအကုသိုလ်တွေကြောက်ကင်းအောင်မကောင်းမှုအကုသိုလ်တွေမလာနိုင်အောင်လို့သွားရတာဌာနဖြစ်တယ်လို့ဆိုတော့ပါတယ်ပရာယဏဆိုတာလည်းပဲလဲလျောက်မိဘွားဆိုတဲ့အတိုင်းပါပဲမကောင်းမှုမကောင်းကျိုးတွေမလာနိုင်အောင်လို့အဲနောက်ဆုံးသာအနေအချင်းပုံရခွေရဖြစ်သည်အဲ့ဒါကိုစည်းစိမ်ဘောကမြင့်မတီးရအောက်တန်းမကြကဲမသူမအခြေအနေမကောင်းတဲ့အနေကနေပြီးတော့အခြေအနေကောင်းတဲ့အနေရောက်တိုင်းအောက်တားမကြဘူးအထက်တားမြင့်မြတ်တဲ့ဘဝကြီးတဲ့မြင့်မြတ်တဲ့အခြေအနေနဲ့ကြီးတဲ့ပြည်ဆောင်ပြီးတော့သွားနိုင်တယ်မြတ်ဌာနာစိတ်ချကိုယ်ဝေယအဲဒါလေးဆိုရအောင်ချမ်းသာအပေါင်းရာကြောင်းမှန်စွာစည်းစိမ်ဘောကမြင့်မတီးရာအောက်တန်းမကြကဲမသူမာမြတ်ဒါနာစိတ်ချကိုယ်ဝေယချမ်းသာအပေါင်းရာကြောင်းမှစွာစည်းစိမ်ဘောကမြင့်မတီးရာအောက်တန်းမကြကဲမသူမာမြတ်ဒါနာစိတ်ချကိုယ်ဝေယချမ်းသာအပေါင်းရာကြောင်းမှစွာစည်းစိမ်ဘောကမြင့်မတီးရာအောက်တန်းမကြကဲမသူမာမြတ်ဒါနာစိတ်ချကိုယ်ဝေယနာအချမ်းသာဝိညာဉ်တွေချမ်းသာမှုဆိုရစေနိုင်တယ်လောကမှာသတ္တဝါတွေကချမ်းသာခြင်းညာတာပဲဆင်းရဲခြင်းညာတဲ့ပုဂ္ဂိုလ်မရှိဘူးအဲမိမိတို့အလိုရှိတဲ့ချမ်းသာတွေဘယ်ပုံပဲနည်းနဲ့ရမလဲဆိုတော့ဒါနကရစေနိုင်ပါတယ်ထို့သူသီလတို့ဘာဝနာတို့လည်းရစေနိုင်တာပါပဲအခုဒါနအကြောင်းဒါနနဲ့စပြီးတော့ဟောလို့ဒါနကိုမူတည်ပြီးပြောနေပါတယ်စည်းစိမ်ဘောကစည်းစိမ်တို့ဤအမြင့်မသဘွယ်ဖြစ်သည်ဘောကအသောဆောင်စင်များတို့ဤတည်ရလည်းဖြစ်တယ်မပြတ်မစည်းနိုင်မဲနဲ့ခိုင်မြဲတည်ရနေရဖြစ်သည်အောက်တန်းကြရဘူးတဲ့ဆရာအာဟုသူဖြစ်နေလို့အောက်တန်းကြနေတောင်မှဒါနကုသိုလ်ပြုတဲ့ပုဂ္ဂိုလ်ကအထက်တန်းရောက်ပြီးတော့ချမ်းသာပြီးတော့သွားတယ်အောက်တန်းမကြအောင်ကဲမရဲဒါနစောင့်ရတာတဲ့ပုဂ္ဂိုလ်ဆိုတာကဲမတာပဲအောက်တန်းမကြကဲမသူမညဒါနာစိတ်ချကိုယ်ဝေယအဲ့ဒါဒီဒါနအပြင်စိတ်ချကိုယ်ဝေယတဲ့ဥစ္စာပဲကိုယ်ဝေယစိတ်ပဲလို့ဆိုလိုပါတဲ့အဲ့ဒီမှာမေဖို့နေပါရအောင်ရည်ပဲပြီးတော့ပြုလို့ရှိရင်
အဲဒီတော့ပြုစဉ်ခါကာလမှာဖြစ်ပေါ်တဲ့မဂ်ဂင်တရားတွေဒါတွေဟာနိဗ္ဗာန်စီသွားကြောင်းအခြေခံအကြောင်းဖြစ်ပြီးတော့နေပါလေသူတို့ကောင်းကိုကြည့်တဲ့ပုဂ္ဂိုလ်တွေဟာဘုရားသာသနာဝင်နေဆိုတော့မဂ်ဂုဏ်နိဗ္ဗာန်ကြီးသားပြီးပြည်ကြတာပါပဲဒါပေမဲ့လို့နိဗ္ဗာန်အကြောင်းတရားဝဆင်းရဲအကြောင်းကောင်းကောင်းသဘောပေါက်လို့ရှိရင်တော့ဆူတောင်းရုံမဆူတောင်းနေတာစိတ်ထဲကသိမ့်မပါပဲရှိနေတာတဲ့ရေးကြည့်တာကတော့ဓမ္မယဝဆင်းရဲအကြောင်းနေလဲနားလဲထားဖို့ဓမ္မယဝဆင်းရဲအပြစ်တွေကိုမြင်ထားဖို့ပြည့်တည်မြင်မှဆင်းရဲကသိမ့်ခြင်းနဲ့နိဗ္ဗာန်ကိုတကယ်လို့ရှင်တာအပြစ်မမြင်လို့ရှိရင်တော့ဓမ္မယဝဆင်းရဲတွေဆိုတာဝချမ်းသာတွေဖြစ်နေတာလူလောကမြင်ကောင်းနေမြင်ရ၊ကြားကောင်းနေကြားရ၊အနံကောင်းနေနားရ၊အစာကောင်းနေစားရ၊အတွေ့ကောင်းနေတွေ့ရ။ဝမ်းမြဝမ်းသာပွဲတွေအာရုံပြုပြီးတော့ဝမ်းမြဝမ်းသာပြီးချမ်းသာရ။အဲ့ဒါတွေကိုအများကကြိုက်နေကြတာပဲ။တရားတွေဆင်းရဲလို့တရားတွေကဟောနေပေမဲ့လို့ဆင်းရဲလို့မထင်ဘူး။ချမ်းသာရေးကောင်းနေလို့ထင်နေတော့ဒါတွေစွန့်ပြရမှာ။ခဲရမှာလေ။ဒါတွေစွန့်လို့ရမယ်ဆိုလို့ရှိရင်မစွန့်နိုင်နဲ့ဖြစ်အဲ့ဒါအဲ့ဒီသံဃာဆင်းရဲတွေကိုလည်းမြင်ဖို့လိုတယ်သံဃာဆင်းရဲတွေအကျဉ်းအားဖြင့်ဆိုလို့ရှိရင်ဘဝအတိဖြစ်ရတာလည်းဆင်းရဲတယ်ဥရတာလည်းဆင်းရဲတယ်နာရတာလည်းဆင်းရဲတယ်သိရတာလည်းဆင်းရဲတယ်အချင်းချင်းပြီး၄ပါးဆိုတော့ဘဝအတိဖြစ်တဲ့အခါကလည်းကိုဆင်းရဲတော့မရှိပါဘူးဖြစ်တာကပြိစေစိတ်ကလေးအတိဖြစ်တာအဲ့ဒီခိုက်တာမှာကိုထဲမှာလာခြင်းငယ်ခဲမှုဆင်းရဲတော့မရှိဘူးဒါပေမဲ့လို့အဲ့ဒီဘဝတည်ဖြစ်ခြင်းကြောင့်တဘဝလုံးနဲ့စတဲ့ဆင်းရဲတွေအကုန်ခံစားရတာပဲအပယ်ပရိသေတဲ့ပယ်လေးပါးမှာငရဲဆိုလို့ရှိရင်ပရိသေကစပြီးတော့ငရဲပုံဖြစ်မိလို့ဖြစ်မိရတာလည်းအကြောင်းတော့ရှိပါတယ်အဲ့ဒီငရဲဖြစ်ခြင်းရဲ့အကြောင်းအကုသိုလ်ကကျိုးပေးလို့ဘဝတည်ဖြစ်ရအဲ့ဒီတော့ငရဲတဲ့ဘဝဘဝတည်ဖြစ်ပြီလို့ရှိရင်ငရဲတဲ့ဘဝလုံးငရဲဆင်းရဲတွေခံသွားရတာပဲမဖြစ်လို့ရှိရင်တော့အဲ့ဒီဆင်းရဲတွေမဖြစ်ရဘူးထို့သူတိရစ္ဆာန်ဆင်းရဲတွေဟူတဲ့မြတ်လည်းဘဝတည်ဖြစ်ပြီလို့ပြိတ္တာဆင်းရဲတွေလည်းဘဝတည်ဖြစ်ပြီလို့လူဘဝမှာလည်းပဲတန်ကောင်းအကြောင်းမသိတဲ့ပုဂ္ဂိုလ်တွေမှာငရဲရစားပြီးတော့ဆင်းရဲဒုက္ခတွေနဲ့တွေ့ပြီးသွားရတာပါပဲအဲ့ဒီဆင်းရဲတွေဘဝလုံးတွေ့ရတာဘာကြောင့်လို့ဆိုရင်ဘဝတည်ဖြစ်မိလို့ပဲဒီစိဥ္ဇာဘောဟပလာနဲ့ပြည့်စုံချမ်းသာနေတဲ့ဆိုတဲ့ပုဂ္ဂိုလ်တွေလည်းပဲဆင်းရဲတွေပြုမှလည်းရှိတာပါပဲကိုယ်ဆင်းရဲမျိုးမျိုးလည်းရှိတယ်ဆင်းရဲမျိုးမျိုးလည်းရှိတယ်အဲ့ဒီဆင်းရဲတွေကလာတဲ့ဆိုရင်ဘဝတည်ဖြစ်မိလို့ဒါတော့ဘဝတည်ဖြစ်ရတာဟာဆင်းရဲကြောင့်ပဲလို့ဆိုတာသင်ရှားအဲ့ဒီဘဝတည်ဖြစ်ရတာလေးကိုအပြစ်မြင်နိုင်ဖို့ရလိုပါတယ်ဒါပေမဲ့လို့ကိလေသာမကင်းသေးတဲ့ပုဂ္ဂိုလ်တွေကဘဝတည်ဖြစ်ရတာလေကြိုက်တယ်ငရဲဒိဋ္ဌာဒိဋ္ဌာဆိုတာတော့မကြိုက်ဘူးထားပါအောင်တော့အဲလူဘဝဖြစ်ရတာတော့ကြိုက်နေတယ်လူဘဝမှာတစ်ထည်ဖြစ်ဖို့မင်းဖြစ်ဖို့ဒါတွေတော့ကြိုက်နေနတ်ဘဝတွေဖြစ်ရတာဆိုတော့ပိုကြိုက်တာပေါ့လေအဲ့ဒီဘဝတည်ဖြစ်တာလေးတွေကိုကြိုက်နေတာဟာဘဝရဲ့အပြစ်ကိုမမြင်လို့ဘဝဆင်းရဲတွေမမြင်လို့အဲဘဝဆင်းရဲတွေမြင်လို့ရဘဝဖြစ်ပြီတော့ဘဝလုံးနဲ့ဆိုင်တဲ့ဆင်းရဲတွေတွေ့ရတယ်ဒီဘဝကချမ်းသာနေပေမဲ့လို့နောက်ဘဝတွေဖြစ်ရင်ဖြေတတ်ကြတဲ့ဖြစ်ရဘဝတွေမှာဆင်းရဲတွေရှိနေတာပဲဒါကြောင့်ဘဝတွေထာကထာကဖြစ်ရတာဒီဘဝလုံးနဲ့ဆက်တဲ့ဆင်းရဲတွေကိုတွေ့ရခြင်းအကြောင်းဖြစ်သောကြောင့်ဘဝတွေဖြစ်ရတာဒုက္ခဆင်းရဲပဲလို့ဆိုတာပြဟောတာလေဇာတိတိဒုက္ခသာတိမိဘဝတိတိအချင်းသိလိဒုက္ခဆင်းရဲ။နောက်ဇရာဥခြင်းနဲ့ဥခြင်းဆင်းရဲ။ဒါကတော့ကာမဏီအချင်းကိုပဲထင်ရှားနေပါလား။ဆိုတော့တရားကိုစစ်ဆေးကြည့်ရင်တော့ဇရာဥရဲ့ဆိုတာကအဲ့ဒီတည်းမှာတော့ယုတ်တရားတွေရဲ့ရင်းရဲ့ရင်းရော်ခြင်းယုတ်တရားတွေရဲ့ရင်းရော်ခြင်းသဘောတည်းတော့နာကျင်ကြိုက်ခဲမှုရဲ့အထူးတော့မရှိသေးဘူး။ဟုတ်ကဲ့လည်းအိုချင်းကြောက်ပြုတ်ပြီးတော့ဆင်းရဲတွေကဖြစ်တယ်ဒါတော့တော်တော်ထင်ရှားပါတယ်ဘုရားမကောင်းဘူး
လူတိုင်းလူတိုင်းသဘောပေါက်ပါလေ။ဆင်းရဲညာရှိတဲ့ပုံကိုယ်တွေမှာပို့ပြီးတော့ထင်ရှားပါလေ။ဥဒါမကောင်းမှုဆင်းရဲပဲ။အခုလူဘဝတွေကြည့်ပေါ့။လူဘဝတွေကနေ့20နေ့30အတွင်းလောက်တွေကတော့နည်းနည်းကောင်းနေတယ်လို့ဆိုရမှာပေါ့လေ။အဲ့ဒီကကြော်သွားလို့ရှိရင်နေ့30ကကြော်ရင်ကိုတဲနေရမကြဘူးတဖြည်းဖြည်းအိုမင်းရောင်မှုနဲ့ထင်ရှားလာအဲအရင်40အတွင်းဆိုတော်သေးရလို့ထားအောင်လား40ကကျော်လာရင်ဒါဆိုတာပဲအဲ40ကျော်တဲ့50ကျော်ကျရင်ကိုဆိုးတယ်50ကျော်နဲ့60ကျော်ကျကိုဆိုးတယ်အဲ့ဒါကိုတိုင်း50ရဲ့60ရဲ့ကြောင့်နေတဲ့ပုံကိုယ်ကပို့ပြီးတော့ထင်ရှားပါကကိုရင်းဆင်းရဲတယ်အေးကနာရင်းဆင်းရဲကတော့သူပြောစရာမလိုဘူးနာယောဂါကြီးဖြစ်မှာတော့ဘယ်ချမ်းသာတာရှိမလို့မနာကြောက်စရာကောင်းပါလေချုပ်ကံမကောင်းကြောင်းမသိရင်ငငယ်ရယ်တဲ့ကအနာယောဂါကြီးကျယ်တွေဖြစ်ပြီးမကြမ်းမပါပြီလားတသက်လုံးနေရရင်တော့ကြမ်းမရရချိုးရင်းတော့တဲနေရမကြပါဘူးအဲဒီတော့ဒီလိုဘဝကြီးရဲ့ဆက်ကဖြစ်နေမယ်ဆိုတော့မှဘဝတွေကလူချင်းစရာမကောင်းဘူးအဲဒါသိချာစဉ်းစားပြီးတော့ကြည့်ရမိမိတို့ဖြစ်ခဲ့တဲ့ဘဝတွေဓာတ်ပုံများရိုက်ပြီးယူထားမယ်ဆိုလို့ရှိရင်ပေါ့ဓာတ်ပုံရိုက်ပြီးတော့ရုပ်ရှင်သဘောမျိုးလိုပြလိုက်မယ်ဆိုလို့ရှိရင်တို့ချက်ပြတော့မှာဟိုဘွားကဟိုလိုက်ဒီဟိုဘွားကဟိုလိုက်ဟိုဘွားနားလိုက်ပေးလိုက်ဟိုဘွားနားလိုက်ပေးလိုက်အဲ့ဒီဘွားတွေအများကြီးပဲမိမိတို့နဲ့ဆင်းရဲလာတယ်နောက်တော့သောကာလတွေလည်းဒီလိုဘွားတွေဆင်းရဲတယ်အများကြီးဖြစ်သွားမှာမဖို့နိဗ္ဗာန်မရသေးလို့ရှိရင်တော့ဒီဘွားဆင်းရဲတွေနဲ့အများကြီးတွေ့သွားမယ်အဲ့ဒီဆင်းရဲတွေမျိုးအရေးကြီးတယ်လူဖြစ်လည်းအထူးပြောကြမလို့လူဘဝတော့ကိုယ်ကူးတွေ့နေနာဖြစ်လည်းနာဘဝမှာလည်းထိုက်ပြရလို့ဆိုတာဆင်းရဲရှိတာပဲကိုယ်ဆင်းရဲစိတ်ဆင်းရဲဘဝတော့ဖြင့်အထူးညာချင်းကလေးမှမရှိဘူးလို့ဆိုရတာပါပဲဒါပေမဲ့စိတ်ဆင်းရဲတွေကရှိနေတာပဲသူကနောက်ဆုံးတနေ့ကျရင်သိရတာပဲဒီကနေ့ကျလို့ရှိရင်လည်းလက်ရှိချမ်းသာတွေစွန့်ပြီးသွားရမှာတဲ့ပြီးတော့နာဒီလောကဖြစ်ရတာလည်းဆင်းရဲပဲအဲဒီလိုဘဝတွေဖြစ်ပြီးတော့နေတာဆင်းရဲကုန်နေတယ်ဒီဘဝတွေလုံးဝချုပ်ငင်းတယ်ဘဝမရှိတော့ဘူးယုံနာခန္ဓာတွေလည်းအသိမဖြစ်တော့ဘူးကိုယ်ဆင်းရဲစေဆင်းရဲတွေလည်းမရှိတော့ဘူးဆိုတော့နိဗ္ဗာန်အမှန်တရားချမ်းသာတာပဲအဲဒီလိုကိုယ်ဆင်းရဲတွေရဲ့အတိတ်ကိုမြင်ပြီးနိဗ္ဗာန်ချမ်းသာရဲ့ချမ်းသာပုံတွေကိုသဘောပေါက်နားလည်လို့ရှိရင်အဲ့ဒီလိုပုဂ္ဂိုလ်ကတရားကိုဆင်းရဲမှလွတ်မြောက်လို့ရတဲ့စိတ်ဖြစ်တယ်မိမိတို့ကုသိုလ်ကောင်းမှုပြုလိုက်ပြုလိုက်ဆင်းရဲတာသိရင်နဲ့နိဗ္ဗာန်ကိုရပါလို့ဤလို့ဒီလိုနဲ့ဆုတောင်းနိုင်တယ်အဲ့ဒီလိုဆုတောင်းပြီးတော့ပြုရက်ဒါနကုသိုလ်ဟာနိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ဒါကြောင့်အဲ့ဒီတော့နိဗ္ဗာန်ဆုတောင်းပြီးတော့ပြုရက်ဒါနကုသိုလ်မှာမဂ္ဂင်7ပါးထိုက်ပြရလို့ဆိုတာပါဝင်တဲ့အခြေခံလို့ဆိုရမှာပေါ့လေရင်းတော်မြင်နေဘူးမဂ္ဂင်အရှင်သာကတော့ဥရိယပြန်နေတာစပြီးကြည့်တွေ့တာလေအဲဒီဓမ္မကုသိုလ်ဖြစ်အောင်လို့ကျောင်းညာဆက်ရတာကတမဝါယမပဲဒါနကုသိုလ်နဲ့စပြီးအမှတ်ရတာကတမသတိပဲဒါနကုသိုလ်ပြုနေမှာပြုနေကြိုက်မှာခိုက်တန်အားဖြင့်ဒီကြည်သာကတမာရီအဲသမာဝါယမသမာဓိသမာသမာဓိဒီမဲ့ကင်က3ပါးဒါနကုသိုလ်ပြုတဲ့အခါကလားဒီလိုဒါနပြုခြင်းဖြင့်ကောင်းကျိုးတွေရနိုင်တယ်လို့ကုသိုလ်ကံအကျိုးကိုယုံကြည်ပြီးမြင်တာကသမာဓိဋ္ဌိပဲကာမတရာသမာဓိဋ္ဌိခေါ်တယ်သူကအခြေခံပဲအဲဒီကံကံရဲ့အကျိုးယုံကြည်ပြီးမြင်နိုင်အောင်လို့စေဥညူပေးတဲ့ဘောကသမာသင်္ကပ္ပပဲအဲ့ဒါသမာဓိတိသမာသင်္ကပ္ပကပညာမဲ့ခင်အမဝါယမသမာဓိသမာသမာဓိကသမာဓိမဲ့ခင်အဲ့ဒီသမာဓိမဲ့ခင်နဲ့ပညာမဲ့ခင်ပေါက်ပြီး၅ပါးအဲ့ဒီ၅ပါးကဥဒ္ဒကမှုတွေပြုလိုက်ပြုရင်ပါဝင်ပါလေနိဗ္ဗာန်ကိုရည်ရွယ်ချင်ပြုလို့ရှိရင်သာနိဗ္ဗာန်ရောက်ကြောင်းမဲ့ခင်နေပါပဲအဲ့ဒီရဏကုပြုတဲ့ခါကလားတော့ပြည့်သူတဲ့ခါမှာပေးလူတွေစောစောရဲကပေးလူကိုရာရင်စဉ်းစားကြစီနေတဲ့ကဒီမဂ်ကင်တရားတွေဖြစ်တာပါပဲပေးလူနေစေပေးလူနေစေဆိုတော့အခု
မာနထူတာကစပြီးတကလားဆောင်ရတဲ့ပုဂ္ဂိုလ်တွေကျွေးရမွေးရဒီတိုင်းရဒီလိုအရရှိလာခဲ့ပါလေအလူနေကြလို့ရှိရင်တော့အထူးပိတ္တဝါသာပေါ့လေအဲဒီကာလမှာလူသားနဲ့စေရနာတွေဖြစ်တယ်အဲဒီစေရနာနဲ့တွဲပြီးတော့ဖြစ်တဲ့မဲခင်ငါးပါးအနိဗ္ဗာန်ရောက်ကြောင်းပဲအဲစေရနာကတော့လူဘဝနတ်ဘဝကောင်းမြတ်သောဘဝတွေကိုဖြစ်စေတယ်ဒါပေမဲ့လို့မဲခင်တရားတွေကတော့နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်အဲဒါဒါနဲ့စပြီးတော့မဂ်ကင်နေပွားများတော့နောက်ဗိဓသောက်ကြည့်တဲ့ခါလဲထိုးတူပါပဲဒီမဂ်ကင်၅ပါးနဲ့တွဲပြီးတော့ဖြစ်တာပါပဲဘာဝနာပွားများတဲ့ခါကျတော့အထူးပြောကြရမလို့ဒါပေမဲ့လို့သမထဘာဝနာမှာတော့မဂ်ကုနိဗ္ဗာန်ကိုတရားရောက်စေတဲ့သဘောတော့မဟုတ်ဘူးအခြေခံအနေအချင်းရောက်စေတဲ့သဘောရှိအဲသမထဘာဝနာပွားများပြီးတော့ဇာန်ရတဲ့ခါကလည်းဇန်ခြေခံပြီးတော့ဝိပဿနာရှုမယ်လို့အဲဒါရည်ဝယ်ပြီးတော့သမာဓိဘာဝနာပွားများလို့ရှိရင်ပွားများတိုင်းပွားများတိုင်းအခုပြောတဲ့သမာဓိမဂ်ကင်ပုံမှားကခေါင်းဆောင်ပြီးတော့မဂ်ကင်၅ပါးတရားတွေဖြစ်တာပါပဲအဲဒီတရားတွေကနိဗ္ဗာန်ရောက်ချောင်းဖြစ်လို့နိဗ္ဗာန်ရောက်ချောင်းလာမယ်ဝိပဿနာမဂ်ကင်ကြတော့တော့ကျွန်တော်ပြောအဲ့ဒီမဂ်ကင်ဟာ၃ဆင့်ရှိတယ်တဲ့ဟောဒီမှာရေဘူးလေးဖွင့်သားမှာဗန်းနေတယ်ပြိတိကနေပို့ခါရင်ခါရင်တော့မကောက်ဘူးရေဘူးလေပွားများတာဆင်အားဖြင့်၃ဆင့်ရှိတယ်မူလမဂ်ကင်ကတစ်မျိုးပုဗ္ဗဘာဝမဂ်ကင်ကတစ်မျိုးအရိယမဂ်ကင်ကတစ်မျိုး၃ဆင့်ရှိပြီဟဲ့တော့ရောက်တော့ပါမူလပုဗ္ဗအရိယ၃ဝမဂ်ကင်များဖြစ်ပွားစေလည်းမဂ်ကင်ပြည့်ဝနိဗ္ဗာန်သာအဲဒါလေးဆိုဦးမှာခွန်ကြီးတရိပ်လေးပါလေခြေတော့မူလပုဗ္ဗာအရိယာသုံးဝမဂ်ကင်များဖြစ်ပွားစေလင်ဤမဂ်ကင်ပြေဝေနိဗ္ဗာန်သာမူလပုဗ္ဗာအရိယာသုံးဝမဂ်ကင်များဖြစ်ပွားစေလင်ဒီမဂ်ကံဒီဝေနိဗ္ဗာန်သာအဲကြတဲ့ဟိုယောဂီအောင်ငယ်ရှိဆောင်ပြီးတော့ဆိုပြီးသားသုံးတော့ဘုလားဘုရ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 ားဒီမဂ်ကံဒီဝေနိဗ္ဗာန်သာလာမဲ့ခင်ကတစ်မျိုးဘုရားဘာသာမဲ့ခင်ကတစ်မျိုးအရိယာမဲ့ခင်ကတစ်မျိုးအဲ့ဒီမဲ့ခင်၃မျိုးကိုဖြစ်ပွားအားထုတ်လို့ဖြစ်ပွားလို့ရှိရင်နိဗ္ဗာန်တာထဲပြည့်ဝနိုင်ပြီနိဗ္ဗာန်ရောက်သွားနိုင်ပြီဒါပါပဲဒီပဲတူတူလေးနဲ့ပြည့်စုံပါတဲ့အဲ့ဒါနိဗ္ဗာန်ရောက်အောင်ဘာကိုအားထုတ်ရမလဲဆိုရင်မေဃပစ္စာခေါ်တဲ့မေဃ၈ပါးတရားပွားများရမယ်။ယသဗျာဓမ္မစကြာတရားတွေစဟောတာ။တံခောပဏိတံဒုက္ခနိရောဓဂါမိနီပရိပရာရိယသစ္စံဘ
Bhavitavani mevekwe bhuvena nuturudramedu sekhon ujabhari, jnana ujabhari, jnana ujabhari, veda ujabhari, alava ujabhari. Tanko vinidam, dukha nirodha gamini pribhidariya desam, dukha nirodha gamini pribhidaru khosvato. Mega ariya desa diyago, so mega ariya desa diyago. Avedavandi, bwazi adhi huye, bwazi adhi diya huye, minga a. Ove se kaka vaga, nanudri dhumajabu kundi dhatamedu diya lo nai. Seko minyamya siri, ujabari chekari. Nyanang binyani ujabari chekari. Binyabhyajan bidata binyari ujabari chekari. Vaisa, athu bidata, vaisa nyani ujabari chekari. Alaga nyabinyari uda yang lindi uda bari chikari nyasa bja. Itu yang aku. Mereka di sana sabiro. Nyanti pun mohon eh. Soalnya, mati ni bule. Mereka mana? Yola soalnya mati aku deh. Hari menjauh dari dia lego, menjauh dari dia lema, binyamnya sih cide, ya sih semua jenazah dia tak apa, binyam apa, binyam, ya sih ni, ni ada loh, kau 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 ni, kau mau lelen jenazah biar eh tuh, eh, nama dia tu tu bawa niannya, binya, binya biasa yang dia tu binya, ada binya mana, wiza, wiza niannya, atau biasa tu binya, ada niannya mana, alah kok yang lain soal lepas aku mian mian lepas mau bawa, binya, jenis lain ni dia tu kan, yang lain tak boleh lo jenazah dia, binya binya ni tu yang lain ni udah balik je ke dia. Ari lekora, ari lekora sekarang yang malu yang mana? Bahwe dalam di bawzi adi hui, bawzi atau dia hui, bawzi adi dia, bawzi ame dia, si bawzi ame dia, negara ini je. Mereka si bawzi sudah, si bawzi ame dia, si bawzi sudah benar lebih mana? Si bawzi orang atau mah mimi tanam siapa, mimi tanam siapa, mimi tanam siapa atau ame dia. Jadi aku nak cakap apa? Apa ni juga? Apa ni juga? Mimi kuras sehat tu, jauh jangan sampai dah dia. Nampak siapa dia? Kuras sehat jauh ni siapa? Ni makan ni apa kau ni? Jauh berana jauh siri tawa deh. Kuras mah siri tawa deh. Jauh jauh tawa deh. Siri kan kuras jauh tawa deh. Jauh berana dia. Ya siri dia. Yoga jauh-jauh, bawa dia sila-sila, tua dia sila-sila, kurang jauh lupa. Lina dia bersing bila wengkau, lina dia. Kurang mah, sila udah lau. Yoga wengkau dia, tiba lah. Tapi lho, mungkin jika dia, surah dia, mungkin dia mengaku marah, dia puri, ni banyak. Tapi dia dia, Mimi kuliah sehari macam orang cina cina ni, dia ni, dia guna dia ni apa ni? Mimi kuliah sehari, jauh dalam apa? Kili dari ya, kira apa? Umah aja, belanda kuliah macam ni, belanda kuliah macam, bawa macam siapa sebara di belanda macam, ni aja bawa macam siapa? Tapi mana liar aja. Ari belanja mah, jitu kau telah lusian, ari jitu kau sali, jen kau apa? Nak kau telah lusian, nak kau sah, dua meter, dua meter sah, lima telah lusian, lima sah. Ari belanja lima laut, jiwa ni ada belanja yang lima telah dah tak ada, lima. Belanja bahan siro. Enak lewat. Ini mereka tidak dia le. Mimi tanam siang buahnya lo sih, betul macam sih lah. Tengah hari di wisi kita saja kita tarik.
ဒီစိတ်တိုင်းကုံသွားတာပဲသရဂါမိမဲ့ရောက်တဲ့အခါလည်းပဲကမရကဇာဝရအစရကိလေသာတွေဒုတိယအစိတ်ပိုင်းကုံသွားဟိုကတင်းထဲကလေးတွေထွက်သွားတယ်လို့နောက်နာဂါမိမဲ့ကိုဖြစ်စေလို့ရှိရင်နာမိမဲ့မိမိတဏ္ဍာကဖြစ်ပွားလို့ရှိရင်ကမရကဇာဝရတွေလုံးဝတခါလည်းကင်းစင်သွားအရာတဲမဲ့ရောက်တဲ့ခါကျတော့ကိလေသာတွေအကုန်လုံးကင်းသွားတာပဲ။ပလင်းတွေကလေအကုန်ထွက်သွားတယ်လို့ပဲ။အဲ့ဒီသဘောမျိုးလေ။ဒါကြောင့်မေဃသစ္စာတရားသစ္စာမိမိတဏ္ဍာမှာဖြစ်ပွားစေရမယ်။တရားမိမိတဏ္ဍာမေဃသစ္စာတွေဖြစ်မှကိလေသာတွေကင်းသွားမယ်။ဒါကြောင့်ကိလေသာတွေကင်းခြင်းအောင်အားမေဃသစ္စာပွားစေရမယ်တရားပဲလို့မြတ်စွာဘုရားကကိုယ်ဝဉာဏ်ဖြင့်သိပါတယ်။သူများကနေရတော့မဟုတ်ပါဘူးတဲ့။ဒါကြောင့်အနန္တတေတေမေသူရှိကမကြောက်ဝိသေတော်တရားတော်၌သက္ကောပညာမျက်စိဝိရပါရိဖြစ်ပေါ်ခဲ့လေသည်သာသီမြတ်စွာဘုရားဟောတာအဲဒါဘုရင်ရှိပါတရားသာမိမိသာနာဖြစ်ပွားစေရမယ်တရားအဲဒီဖြစ်ပွားစေရမယ်တရားဘုရင်ရှိရဘယ်ကစပြီးပွားရမလဲဆိုလို့ရှိရင်မူလအရင်းကဖြစ်တဲ့မဂ္ဂင်္ဂစပြီးပွားရတယ်မူလအရင်းကဖြစ်တဲ့မဂ္ဂင်္ဂပွားပြီးတော့မှဥပဘာကရှင်ပိုင်းရှင်တဲ့မဂ္ဂင်ကဘွားရတယ်ရှင်ပိုင်းမဂ္ဂင်ဘွားပြီးတဲ့ခါကျတော့ရှင်ပိုင်းမဂ္ဂင်ရှင်တာပြည့်စုံရဲ့အရိယာမဂ္ဂင်နောက်ဆုံးမဂ္ဂင်ကတော့သူ့လိုလိုဖြစ်တော်တာကအထူးအားမထူးရတော့ပါဘူးဥပဘာကမဂ္ဂင်ဆိုတာကဘာလို့ဆိုလို့ရှိရင်ဝိပဿနာတရားပဲဝိပဿနာမဂ္ဂင်လေးခေါင်းကဘုန်းကြီးနောက်ပိုင်းကြားလာရှင်နာမဂ္ဂင်ကလည်းဒီလိုဟောမှာပါအဲမြင်နေကြားတဲ့တဝါ၆ပါးကဖြစ်တဲ့ဖြစ်တဲ့ယုံနာတွေကိုရှုတာဝိပဿနာမဂ္ဂင်လေးကြည်ရန်ကြည်ရန်ဝိပဿနာမဂ္ဂင်ပွားနေတာပဲအဲဒီဝိပဿနာမဂ္ဂင်ဟာပုဗ္ဗဘာကရှေ့ပိုင်းနဲ့ပုဗ္ဗကရှေ့ပိုင်းကရင့်တန်ပြည့်စုံတဲ့ခါကာလကြတော့နိဗ္ဗာန်မြင်မောက်ပြုပြီးတော့အရိယာမဂ္ဂင်ဖြစ်တယ်နောက်ဆုံးပဲဒါလေးကတစ်ချိန်နဲ့ဖြစ်တာကြာကြီးမဟုတ်ဘူးစိတ်ကလေးတစ်ချိန်နဲ့အရိယာမဂ္ဂင်ဖြစ်တာနဲ့ကင်းနေတဲ့ကိလေသာတွေအကုန်ကင်းသွားတာပဲအမှန်တော့ကောင်းတဲ့တရားပဲအဲ့ဒီဝိပဿနာမဂ္ဂင်ပွားခြင်းလို့ရှိရင်ဒါကစပွားရမလဲမူလမဂ္ဂင်ကအပြည့်ဆုံးစေရမယ်ပွားရမယ်မူလမဂ္ဂင်ခြေကမဂ္ဂင်ဆိုတာပါလဲဆိုလို့ရှိရင်ရသဗျာအဲ့ဒါတိရဏဘာယုံမှာကမ္မထာတော်နဲ့ညာနေဟောထားပါတယ်ဥဒ္ဒရာဥဒ္ဒရာညာဟောထားတယ်ဆိုပါတော့အဲ့ဒီမှာဥဒ္ဒရာညာလည်းပါပါတယ်ဥဒ္ဒရာညာကအချင်းမြုပ်ကမ္မထာတရားဟောတော်မူပါမြတ်စွာဘုရားတရားကျမ်းတော်ပြီအဲဧကောဥပကတော့တပါးဒီသင်ဉာဏ်ရချင်းကပြီးတော့တရားကျင့်သုံးလိုပါတယ်လို့ယောက်သားတော်မြတ်စွာဘုရားကမ္မထာမပေးခင်ဟောမူလမဲ့ခင်ပွားများဖို့ညွှန်ကြားပါတယ်ဒါသမာတရားတွေဥရိယအာရိမေဝဝိသောရေကုသလေသုဓမေသူဥရိယဥရိယယဟံဒါသမာသင်ကကမ္မထာအချင်းချုပ်ပေးပါကမ္မထာညေယုတ်တရားကမ္မထာတရားအချင်းချုပ်အားဖြင့်ကမ္မထာတရားဟောကြားတော်မူပါဟု၍သင်္ဃာတောင်းမနဲ့ထိုကြောင်းကြောင်ဒေသင်ဤကုသလေသရမေတုကုသောတရားအရော၌အာရိမေဝအစကိုပင်လင်အစကိုသာလင်ဝိတော်လေဤသုတ်ပင်ပါတော့ဆင်ခြင်စီပါတော့ကုသိုလ်တရားတွေမှာအစာပိုင်းရှိတယ်အဲ့ဒီအစာပိုင်းကလေးရှေးဥစွာဆင်ကြအောင်လို့အားထုတ်ပါတဲ့ဩဇာရီကုသလနာဓမ္မနာကုသလနာဓမ္မနာကုသိုလ်တရားတွေအာရိအစာပိုင်းကကောစပဲပါနည်းကုသိုလ်တရားတွေအစာပိုင်းဆိုတာဘာလဲမြတ်စွာဘုရားကဖြေမလို့မေးတယ်ကုသိုလ်တရားတွေအစာပိုင်းဆိုတာဘာလဲလို့မြတ်စွာဘုရားမေးပြီးတော့ဖြေပါတယ်သီလံသာသုဤတုဒ္ဓံဒေဒီသာဥစုကာသူဤသုံးတာကောင်းစွာဆင်ကြတော်သီလင်းစားသီလသီလကောင်းဝိစုကားဖြောင့်မှာတော့ဒိဋ္ဌိစအယူအမြင်သီလကောင်းဥဒ္ဒရဏန္တမကုသိုလ်တရားတို့ဤအာရိအစဖြစ်ပေသည်အဲကုသိုလ်တရားတွေပွားများမယ်ဆိုရင်အဲ့ဒီကုသိုလ်တရားတွေအစဒီကုသိုလ်ကလည်းတာမန်ကုသိုလ်မဟုတ်ဘူးဝိပဿနာဘာဝနာကုသိုလ်ဒါကိုဆိုလို့ရင်းပါပဲ။ဒါမှလည်းတမာရိကုသိုလ်တွေပါတော့ပါပါ။အဲတမာရိကုသိုလ်နဲ့သမထကုသိုလ်နဲ့ဝိပဿနာကုသိုလ်ဝိပဿနာကုသိုလ်ကတော့လို့ရင်းပါပဲ။
အဲဒီကုသိုလ်တွေပွားရမယ်ဆိုလို့ရှိရင်အစကိုသုတ်သင်ရမယ်ဆင်ခြင်ပြရအစပါလဲဆိုရင်အယူအမြင်ဆင်ခြင်ပြရမယ်ဘာယူမြင်တော့ဆိုတော့ကာမတရာသမာဓိဖြင့်ကာကံရဲ့အကျိုးကိုယုံကြည်ပြီးမြင်တာကကာမတရာသမာဓိဖြင့်အဲ့ဒါအစဆုံးပဲကောင်းသောမှုပြုရင်ကုသိုလ်ဖြစ်တယ်ကုသိုလ်ကကောင်းကျိုးပေးတယ်မကောင်းသောမှုရပြုရင်အကုသိုလ်ဖြစ်တယ်အကုသိုလ်ကမကောင်းကျိုးပေးတယ်အဲဒီလိုယုံကြည်ပြီးမြင်ရမယ်ဒါကဗုဒ္ဓသာသနာဝင်ပုဂ္ဂိုလ်ရငငယ်တည်းကစပြီးတော့ဒီဟာပြီးမြင်လာပါတယ်စပိုင်းကကောင်းလာပါတယ်အဲကြာလေးဘုဒ္ဓများလာလေလေဒီသမထရာသမားလေးကြီးအားကောင်းနေတယ်ပါပဲအဲခြားသောဘာသာဝင်ပုဂ္ဂိုလ်တွေမှာဒီဥစ္စာကောင်းနေတော့မနိုင်ဘူးဘုရားသာသနာဝင်ပုဂ္ဂိုလ်တွေမှာမိဘတွေကငငယ်တွေကသာသမီတွေပေါ့ကုသိုလ်ကံကြောင့်ကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်နေပေါ့သွားနိုင်တယ်များရောပြထားတော့ကလေးသူငယ်ဘွားကလည်းကုသိုလ်အကုသိုလ်ဇာပိဒံညာပြီကုသိုလ်အကုသိုလ်အကျိုးတွေလည်းပိဒံညာပြီအဲ့ဒီအစားပြီကာမတရာသမားလေးတွေပြည့်စုံလာတာသမဏဖုဒ္ဓံကမိဘတွေကမိဘတွေထံကရလာတဲ့ကုသိုလ်မူတွေတော့ရှုမပစ္စည်းတွေတဲ့သူကဖုဒ္ဓံနဲ့အနာရေးကြည့်တယ်ဒါတွေရကာမတရာသမားလေးကံကံရဲ့အကျိုးကိုယုံကြည်ပြီးမြင်တာကကာမတရာသမားလေးတွေအဲဒါတွေဆိုကြအောင်ကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကာမတရာသမာဓိတိကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကာမတရာသမာဓိတိကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကာမတရာသမာဓိတိကာမတရာသမာဓိတိဆိုသားမှာကြားတဲ့ပုဂ္ဂိုလ်ရဲ့ကောင်းစွာဆိုကုသိုလ်ကရှိတယ်အကုသိုလ်ကရှိတယ်ကုသိုလ်ပြုရင်ကောင်းကျိုးရတယ်အကုသိုလ်ပြုရင်မကောင်းကျိုးရတယ်ဒါယုံကြည်ပြီးတော့ပြီးတာဟုတ်ဝိပဿနာဉာဏ်နဲ့ထိုးထွင်းကြည့်ရတာမဟုတ်ပါဘူးအဲဒီယုံကြည်ပြီးတဲ့ငါမတရာသမာဓိကြီးဟာအရင်ကအကြဆုံးပဲအဲဒီသမာဓိကြီးကမဂ္ဂင်7ပါးတဲ့ကသမာဓိကြီးမဂ္ဂင်ပဲအတူကအရင်ကအကြဆုံးပဲကုသိုလ်ကောင်းမှုတွေဟူရမြကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်တွေပြုတာပဲအကုသိုလ်တွေကကျင့်ဆောင်ကြတာလဲကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်တွေကကျင့်ဆောင်တာကျမ်းမာရေးလေ့လာတဲ့ပုဂ္ဂိုလ်တွေကျမ်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်တွေကဒီလိုအစာမျိုးစားရင်ယောဂဖြစ်တတ်တယ်ပြီးတယ်ပြီးတော့ချင်းအဲ့ဒီအစာမျိုးမစားဘူးကျင့်ဆောင်တယ်ကျမ်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်ကကျင့်ဆောင်တယ်ဒါပြီးမှကျင့်ဆောင်နိုင်တာမပြီးရင်တော့ကျမ်းမာရေးလိုက်စားရင်မဲလို့မတော်တာစားမိယောဂဖြစ်တာပဲအဲပြီးဖို့အရေးကြီးရဲ့ဒီလိုဆေးကိုစားလို့ရှိရင်ယောဂကင်းတယ်ကျမ်းမာတယ်ဒါလေးနဲ့ပြီးမှာမပြီးတဲ့ပုဂ္ဂိုလ်ကယောဂရှိနေမဲလို့ဘာစားမှမပြီးဘူးဘာသုံးမှမပြီးဘူးအဲပြီးဖို့လို့အဲ့ဒါလိုပဲကံကံရဲ့အကျိုးကိုယုံကြည်သိမြင်ဖို့ရအရေးကြီးရဲ့ကောင်းသောမှုပြုလို့ရှိရင်ကုသိုလ်ရတယ်ကုသိုလ်ဖြစ်တယ်ကောင်းကျိုးပေးရတယ်မကောင်းသောမှုပြုရင်အကုသိုလ်ဖြစ်တယ်မကောင်းကျိုးပေးရတာလည်းသိမြင်မှုလိုပါတဲ့အဲဒါအရင်ကပဲခန္ဓာကိုယ်ယုံကြည်တဲ့ပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်တွေမပြုဘူးချင်းချောင်းနဲ့ချင်းချောင်းရင်ပြီးလားပြည့်စုံတာပဲခန္ဓာကိုယ်ကိုယုံကြည်တဲ့ပုဂ္ဂိုလ်ကကုသိုလ်မှုတွေပြုရမှာဘုံမလေးဘူးကိုယ်တိုင်ကိုယ်တိုင်ပြရမှာဘုံမလဲဘူးဘာလို့လဲဆိုခုကလာရောင်းဝယ်လို့သားတွေလို့ပေါ့ဒီပစ္စည်းကိုဝယ်ပြီးရောင်းရင်အများဆုံးရမယ်ထင်လို့ရှိရင်ကိုယ်စီကငွေထုတ်ပေးဖို့ဘုံမလဲဘူးအဲအများဆုံးရလိမ့်မယ်လို့မယုံကြည်ဘူးရ
ချုံးလိုက်မယ်ယုံကြည်လို့ရှိရင်တော့ဘယ်ငွေထုတ်ပေးဝင်မလဲမထုတ်မေးဘူးမဝယ်ဝင်အဲ့ဒါခံစားကြီးယုံကြည်တာလည်းဒီတိုင်းပဲကုသိုလ်ကံနေယုံကြည်ရမယ်အကုသိုလ်ကံနေယုံကြည်ရမယ်အဲ့ဒီယုံကြည်တဲ့ပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်တွေကျင့်ဆောင်တယ်ကောင်းမှုကုသိုလ်တွေပြုတယ်အခုအလူအတန်းဒါနာကုသိုလ်အလူအတန်းဒါနာကုသိုလ်တွေပြုနေကြတာအင်္ဂါရွယုံကြည်တဲ့ကာမတရာသမားလေးတွေအခြေခံပြီးတော့ပြုနေကြတာပဲအာမူလမေကအခြေခံပြီးပြုနေတဲ့အဲဒီကံကံရွယုံကြည်မှုရှိတဲ့ပုဂ္ဂိုလ်တွေကယခုတော့တရားနာတယ်အဲတရားအားထုတ်တယ်အဲတော့ဒါပြီးတော့ရေးကြည့်တယ်တရားအားထုတ်တဲ့ပုဂ္ဂိုလ်ကံကံရွယုံကြည်မှအဲတရားအားထုတ်လို့ရှိရင်ဘယ်လိုအားထုတ်ရလဲဟုတ်လားနာရီရကဝင်နေထက်လေကိုရှုနေရင်တမာရီရတဲ့ဇာနဲ့ကြနိုင်တဲ့ယုံကြည်မှသာအထုတ်တယ်။ယဉ်နေကြတဲ့ဓဝါ၆ပါးကပေါ်ရင်ပေါ်ရင်နေရှုမှလို့ရှိရင်ဝိပဿနာဉာဏ်ဖြစ်တယ်။ယုံနာ၅ပါးကိုပန်းချပြီးတော့သိတယ်။အကြောင်းနဲ့အကျိုးပန်းချပြီးတော့သိတယ်။ခန္ဓာမဲ့ဖြစ်ပြနေတာတွေကိုတွေ့နိုင်တယ်။ဖြစ်ပြနေတာတွေ့ပြီးတော့အိဋ္ဌဒုက္ခအနတ္တအသိဉာဏ်နေပိုင်နိုင်သွားဖြစ်တယ်။အဲ့ဒီအသိဉာဏ်နေပြည့်စုံတဲ့အခါကလားယုံနာသင်္ခါရငြိမ်းတဲ့နိဗ္ဗာန်မျက်မှောက်ပြုပြီးတော့အရိယာမဉ္ဇဉ်ပူဇော်နေဖြစ်တယ်။ဒါယုံကြည်ရမှာကာမတရာသမားတွေကမသိဘူးသူကအဲ့ဒီတရားယုံကြည်ရမှာ။အဲ့ဒီတော့ယုံကြည်ရပုဂ္ဂိုလ်တွေမှာဘာဝနာလုပ်ကိုအားထုတ်နိုင်တာ။ဘုန်းကြီးတို့ကသတိပဋ္ဌာန်ဒေသနာနည်းနဲ့အညီဉာဏ်နဲ့ကြားတဲ့တရားချောက်ပါပေါ်တိုင်းပေါ်တိုင်းယုံနာနေရှိရမယ်၊ကိုယ်မူရတဲ့ဒီတိုင်းရှိရမယ်၊စိတ်မူရတဲ့ဒီတိုင်းရှိရမယ်၊ဝေဒနာတွေဒီတိုင်းရှိရမယ်၊သဘောတရားတွေဒီတိုင်းရှိရမယ်တော့ဟောပြောနေကြပါလား။ယုံကြည်တဲ့ပုဂ္ဂိုလ်ကြီးအာထုတာပဲ။မြင်ကြည်တဲ့ပုဂ္ဂိုလ်ကြီးအာမထုတ်ဘူး။မြင်ကြည်တဲ့ပုဂ္ဂိုလ်ကြီးကအာမထုတ်ရုံနဲ့မကဘူး။စမ်းကျင်မဲ့ဒီတောင်ပြောပြောနေသေးတာပဲ။အဲဒီတော့ဓမ္မသရသမားလေးကြီးရေးကြည့်ရဲ့။ယုံကြည်ဖို့ကကောင်းသောမှုကကောင်းသောအကျိုးကိုပေးတယ်။ကောင်းသောမှုပြုရင်ကုသိုလ်တရားတွေဖြစ်တယ်။ဒါနကုသိုလ်ဖြစ်တယ်။သီလကုသိုလ်ဖြစ်တယ်။ဘာဝနာကုသိုလ်ဖြစ်တယ်။သမထဘာဝနာကုသိုလ်ဖြစ်တယ်။ဝိပဿနာဘာဝနာကုသိုလ်ဖြစ်တယ်။အရိယာမဲ့ကုသိုလ်ဖြစ်တယ်အဲ့ဒါကိုယုံကြည်မှအဲယုံကြည်တဲ့ပုဂ္ဂိုလ်တွေကကုသိုလ်မှုတွေပြုလုပ်တာလေဒါကြောင့်မို့အစာတိုင်းဖြစ်တဲ့ကာမတရာတမာရိဓိကလည်းစင်ကြယ်စီရမယ်ခံခံရိုးယုံကြည်မှုခိုင်မြဲရမယ်ဒါလေးတခုအရေးကြီးတယ်နောက်ပြီးတော့ဒုတိယကသီလစသုဝေသောတံသီလလည်းပဲအဲသီလလည်းပဲစင်ကြရမယ်သီလစင်ကြဖို့လည်းလိုတယ်ဝိပဿနာသမထဝိပဿနာအားဖြင့်သီလစင်ကြရသီလမစင်ကြပဲအားထုတ်လို့ရှိရင်သမာဓိပုံမဖြစ်နိုင်ဘူးအဲဒါကြောင့်သီလစင်ကြဒါကတော့လူတွေအတွက်တော့လွယ်ပါတယ်ရာဒုက္ခဏီသီလဆောက်ပြီးလိုက်ပြီးတော့ရာများအတွက်ကတော့အဲ့လိုမလွယ်ဘူးစေတနာပြောကြရုံနဲ့စင်ကြတာရှိတယ်စေတနာပြောကြရုံနဲ့မစင်ကြဘဲနဲ့ပရိဝမာနာသောက်တည်ပြီးမှစင်ကြယ်တာရှိတယ်ပစ္စည်းတွေပါလေမတရားသဖြင့်ရထားတာတွေမတော်မသင့်တာတွေအဲ့ဒီလိုပစ္စည်းတွေရှိရင်အဲ့ဒီပစ္စည်းတွေကိုစွန့်ပြီးမှအားထုတ်မှဖြစ်တယ်အဲ့ဒီလိုပါတွေရှိပါတယ်ဒါတော့ရဟန်းများမှလည်းတောင်းလေးဒါကြောင့်ဒီလာလည်းစင်ကြယ်ရမယ်အဲ့ဒါဟာအစာတိုင်းပဲယတောဟောတိဥဒ္ဓိယဒီလင်းစာသူဤသုဒ္ဓံဒိဋ္ဌိသာဟုစုကအဲပီလာယောအတိရရဆင်ကျဲနေပြီဒိဋ္ဌိလည်းယူတယ်ပဲ6မှာဆင်ကျဲနေပြီဆိုလို့ရှိရင်သရတံဥဒ္ဓိယသီလေပိဋ္ဌာယသီလနိဒ္ဒာယသီလေသီလနိဒ္ဒာယသီလေပိဋ္ဌာယသတ္တရောတတိဌာနေဘာဝေယတိစသဖြင့်ဟောထားပါသရတောခာ၌ဥဒ္ဓိယဥဒ္ဓိယသရတောသီလလည်းဆင်ကျဲကာမတရာတမာဒိဋ္ဌိလည်း6မှာနေတော့ခါကာလ၌ေဖင်းသည်သတ္တရော၄ပါးကုန်သောတိပ္ပဒါနှင့်တိဒံတရားတို့ကိုဘာဝေယသည်ပွားလေလောအဲဒီကံနဲ့ဆင်ခြင်နေကာမတရာသမာဓိနဲ့ပြည့်စုံနေပြီဆိုရင်အဲ့ဒီကာလမှာတိဒံ၄ပါးပွားများရမယ်တဲ့ဘာတွေတုံးဆိုကာ అను ပဒနာတိပ္ပဒါဝေဒနာ అను ပဒနာတိပ္ပဒါစေတ అను ပဒနာတိပ္ပဒါဓမ္မ అను ပဒနာတိပ္ပဒါအဲ့ဒီတိပ္ပဒါ၄ပါးပွားများလို့ရှိရင်ဝိပဿနာမဲ့ခင်နေဖြစ်တာပဲအဲ့ဒါဗိဓိနာလေးပါပေါင်းရပုံနဲ့ဘုန်းကြီးကဆောင်းမုတ်ကလေးကြီးညွတ်ရေးထားပါလေ။ကိုမူရာဖြစ်တိုင်းမှမှန်းသွားပြီရာမီရဲ့ကိုမူရာလေး။အဲမြတ်စွာဘုရားဗိဓိတံပါဠိတော်မှာကျေဟောတာ
ကိစ္စတော်ဝါကိစ္စမိတိပါဒဏိနေစသည်ဖြင့်သွားရင်သွားတယ်လို့သိရမယ်။ရရင်ရတယ်လို့သိရမယ်။ထိုင်ရင်ထိုင်တယ်လို့သိရမယ်။လဲလျောင်းရင်လဲလျောင်းတယ်လို့သိရမယ်။ကိုယ်ရင်ကိုယ်တယ်လို့သိရမယ်။ဆန်းရင်ဆန်းတယ်လို့သိရမယ်။ဘုံမူရတယ်ပြူတိုင်းပြူတိုင်းဖြစ်တိုင်းဖြစ်တိုင်းသိရမယ်။လောဟတာအဲ့ဒါကိုဘုန်းကြီးအတူတူကလေးစီထားပါလေ။ဘုံမူရဖြစ်တိုင်းမှမှန်စွာသိရမည်။ဒါကိုဆိုရမယ်ဘုံမူရဖြစ်တိုင်းမှမှန်စွာသိရမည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 ်ญาติไตผิดไตติอย่างเนาะชูมาติมาไม่ชูแค่นั้นน่ะละกาก็ไม่ติอูละกาก็ขณะๆเลยจ้างเนี่ยซะบุญญาอาเจไม่ห่อบ่าวโหเตยาอาชีกานี้แหละน้าเลยอยู่เนี่ยบุญญาห่อบ่าวโกมูยาปิไตปิไตผิดไตผิดไตไล่ไปแล้วชูเนมาติเด้ตั้วเลยซะยิงฉิราจั่วดีก็ซ่าไปแล้วฉิราฉะดีเตียงเซ็นจะไล่ไปแล้วชูเนมาติเด้အကျိုးဝင်တော့မသိဘူးအကျိုးကသွားတာလူတိုင်းလူတိုင်းပြီးနေတာပဲဒီလိုအသိယုံနဲ့ဝိပဿနာပဲဖြစ်မလဲအစားကြီးရင်မယုံမသိပြောကြတယ်အဲ့ဒါကတော့ဘုရားပြမရရောက်ဘုရားကဒီလိုရှိရမယ်လို့ပြောထားတဲ့ဥစ္စာဒါဘုရားဟောတဲ့တရားကိုပြောများစမ်းကြည့်မယ်ဘုရားရောက်တယ်ကြည်ကြည်ပါလေသွားရင်သွားရင်မသိနိုင်ပါတော့ဒီမင်းကရှုနေတဲ့ပုဂ္ဂိုလ်ကမသိဘူးတထုံမင်းကစီတော်အကြောင်းဆိုတာတထုံမျိုးရဲ့ရောက်ခဏမှာလည်းရှိပါတယ်အဲ့ဒီမှာရှိရဘုန်းကြီးတို့သွားပြီးအားထုတ်ဓမ္မစာသုခံပြီးတော့စာသုခံလာလေးတဲလျှောက်ပြီးတော့ခန္ဓာပါပဲသူမျိုးကစေတနာတော့တော့ကောင်းကြပါလားဆုံးနေလည်းရပါတယ်ဒါပဲနဲ့အပြည့်ရတာပဲသူကအင်းနေလဲရတယ်သူကစားရတော့ကြပြည့်စုံတယ်အဲ့တော့ဆုံးမသွားတဲ့အခါမှာခြေလမ်းကြီးကိုမှတ်သွားတာကိုသွားရင်သွားရင်မှတ်အဲ့လိုမှတ်နေကြတဲ့ကတချို့ခြေလမ်းကြီးလွတ်သွားတာတွေလည်းရှိသေးတယ်ဒီမင်းတကာမှတ်သွားတာပဲလွတ်လွတ်သွားတာရှိတယ်စားဗမာဒီအားကမကောင်းသေးတော့အဲတတိအားကမကောင်းသေးတော့မမှတ်မိပဲနဲ့လွတ်သွားတာတွေရှိတာပဲအရင်ကဘုက္ခုလည်းဒီလိုရှိမှာလေအဲဒီတော့လွတ်သွားနိုင်တာတွေပဲဓမ္မင်းကရှုနေတဲ့ပုဂ္ဂိုလ်တောင်လွတ်မှာတော့မရှုတဲ့ပုဂ္ဂိုလ်တွေပြီးတယ်ဆိုတာဘာပြောပါလောက်မလဲဘာမှမပြောပါလောက်ဘူးခြေတော်ကြွားဒီကစားပြီးခြားပြီးတိုင်အောင်ရွေတိုင်းရွေတိုင်းတောင်းတင်းလှုပ်ရှားတဲ့သဘောတွေအပိုင်းပိုင်းနဲ့ပြီးအောင်လို့ရှုရတာနောက်ဆုံးကြဘယ်နဲ့ပြီလာလဲဆိုတော့သမာဓိဉာဏ်အားကောင်းလာတဲ့ကကြွရဲဆိုရင်ကြွလာကတစ်မျိုးမှတ်တည်တာကတစ်မျိုးအခုကွဲလာတယ်ပထမအစားဆိုရင်ကြွတယ်လမ်းနဲ့ကြားတယ်ယူမရမယ်ဆိုလို့ဒါမှနေလားကြွတာလဲငါပဲမှတ်တည်တာလဲငါပဲလမ်းတာလဲငါပဲမှတ်တည်တာလဲငါပဲဘီလိုထင်းနေတာသမာဓိဉာဏ်အားရှိလာတဲ့အခါကျတော့ကြွတိုင်းလမ်းတိုင်းဟာတခြားစီ꿰ကြတာပဲကြွတဲလာတာကတစ်မျိုးမှတ်သေးတာကတစ်မျိုးတန်းလိုက်တာကတစ်မျိုးမှတ်သေးတာကတစ်မျိုးနင်းချတာကတစ်မျိုးမှတ်သေးတာတွေဘယ်လို꿰ကြတာအဲကြွတဲလာတာကဘာလို့ဆိုရင်သာကတာကပြောတာပါပဲဝါယောဓာပဲတဲ့တောင်းတင်းလို့ရှားတဲ့ဝါယောဓာဒီတော့မကပါဘူးဝါယောဓာနဲ့တကွာအဲဒီခြေတော်ထဲကိုယ်ထဲမှာရှိနေတဲ့ရုပ်တွေအကုန်လုံးပါပဲဝါယောဓကခေါင်းဆောင်ပေါ့လေအဲဒါကိုသက္ကရာဝါယောဓပဲပြောထားပါတယ်အဲကြွတယ်လာတယ်ဆိုတာဝါယောဓဆိုတာရုပ်ပဲပါဠိလိုပြောထားတော့ပါဠိမြည်နဲ့ပဲဒီလိုပဲပြောရတာပါလေဝါယောဓလေရုပ်တယ်အဲကရုပ်တရားပဲမသိတာကတော့နန္တရားသီးရအာယုန်စီကိုသူကရောက်ရောက်သွားတယ်သီးရအာယုန်စီကိုညှို့တယ်တော့နန္တရားသ
ဲ့တော့ကြွတယ်လို့မှတ်တဲ့ခါကလာမှကြွတာကတခြားမှတ်ပြီးတာကတခြားပြီးတယ်အဲ့ဒါယုံနာနှစ်ပါးပဲကြပြီးတာပဲကြွတာကဘာတော့ဆိုယုတ်တရားမှတ်ပြီးတာကဘာတော့ဆိုနာတရားအဲကြွတာကယုတ်မှတ်ပြီးတာကနံရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ကကိုယ်တိုင်ပဲကြပြီးတော့ပြီးပါတယ်ဟုတ်တူပဲလမ်းနေဆိုရင်လမ်းတာကယုတ်မှတ်ပြီးတာကနံချတယ်ဆိုရင်ချတာကယုတ်မှတ်ပြီးတာကနံသာခြေလမ်းပြီးသွားတယ်နောက်တလမ်းနဲ့ဒီတိုင်းပဲနောက်တလမ်းနဲ့ဒီတိုင်းပဲကိုယ်ရဆနေမှာတခါဒီလက်ဒီတိုင်းပဲကိုယ်သားကယုတ်ကိုယ်သားကဘာယုတ်တော့တောင်းနေလောက်ရတဲ့ဝါရရပဲတဲ့အမှတ်ပြတာကတော့အမှတ်ပြနေတဲ့ဝိပဿနာညာအဲ့ဒီမှာလည်းယုံနဲ့နာနှစ်ပါးစွာပိုင်းခြားပြီးတော့သိရဲ့အဲနောက်ကြအကြောင်းကျိုးလည်းပိုင်းခြားပြီးပါတယ်ဒါကတော့အခုအချိန်ပြောပြအချိန်ရှိပါဦးအပြည့်ပြည့်ဒီလည်းပန်းချပြီးတဲ့နိစ္စရိဝါနရလက္ခဏာတွေလည်းပန်းချပြီးတော့သိပါရဲ့အဲဒီလိုသိအောင်ကိုမူယာဖြစ်တိုင်းမှမှန်စွာသိရမည်တဲ့ကိုမူယာဖြစ်တိုင်းဖြစ်တိုင်းသိရမယ်ဘယ်မူယာဖြစ်ဖြစ်ပေါ့ရစီမိတ္တာဖွင့်တာလည်းကိုမူယာပဲမြတ်တောင်ခါတာလည်းကိုမူယာပဲအဲ့ဒါလေးပါသိရမှာတန်းနိုင်ရင်အဲ့ဒါပါသိရမှာတချောင်းလေးတွေလှုပ်လိုက်ရွှေ့လိုက်ဒါလည်းကိုမူယာပဲပါးစားကပြင်လိုက်ခွင်လိုက်ပြေးလိုက်ဒါလည်းကိုမူရာရှားတွေပါလေလှုပ်လိုက်ရှားလိုက်ဒါလည်းကိုမူရာပဲပြည့်လို့ပါပဲကိုမူရာတွေကိုတကိုယ်လုံးမူရာတွေပြည့်လို့အသက်ရှူတိုင်းရှားတိုင်းဘိုက်ကတောင်းနှင်းလောက်ရှားပြီးတော့ဖောင်းတက်လာတာလည်းကိုမူရာပြင်ကြတယ်ကိုမူရာပဲအဲ့ဒီကိုမူရာတွေဟာခြေတိုင်းခြေတိုင်းသိရမယ်ဒါကြတော့တရားလေးနဲ့မှတ်ရအောင်လို့ဒီကတော့စိတ်ကွန်ကတော့မဟုတ်တဲ့ပုဂ္ဂိုလ်တွေကများပါတယ်ဒါပဲမဲ့လို့မဟုတ်တဲ့ပုဂ္ဂိုလ်တူတရားရှိနေရှိမှာဒါကြောင့်တရားဟောတဲ့အခါကျတော့ရှင်မဘုံလေးလည်းနားလည်အောင်လို့ပြောပါရစေ။ကောင်းတယ်လားတဲ့ကကောင်းတယ်မပင်ကြပါတဲ့ကပင်တယ်မ။ကောင်းတယ်လားတဲ့ကဘာလို့ဆိုတောင်းနေလှူရှားတဲ့ဝါရရပဲပင်ကြပါတာဘာလို့ဆိုရော့ရော့ပြီးကြသွားတဲ့လှူရှားတဲ့ဝါရရပဲ။အဲရှင်မသာကတော့မပြီးတဲ့နန္တရားဝါရယုံနဲ့မပိနေယုံနဲ့နာနှစ်ပါးအဲဒါကြောင့်ဘောင်းနိုင်ပိန်နိုင်နေလို့ရှိရဘောင်းနဲ့ပိန်နဲ့ဘောင်းနဲ့ပိန်နဲ့ဘောင်းသာကနေဖောင်းစုံတရားသိရတယ်မိသားနေမိစုံတရားသိရတယ်ပြီးတော့အဲဒါဘောင်းနဲ့ပိန်နဲ့ရှုမှတ်နေစိတ်ကူးလေးဖြစ်လာလို့ရှိရင်အဲဒီစိတ်ကူးလေးလည်းပဲစိတ်ကူးတယ်စဉ်းစားတယ်ကြံစည်တယ်ကိုယ်စိတ်ထဲမှာထင်မြင်တဲ့အတိုင်းပေါ်တယ်ဝါဟာရတွေကတော့စိတ်ကူးတယ်လို့ထင်မြင်တဲ့အခါစိတ်ကူးတယ်မှစဉ်းစားတယ်တနေ့ကစဉ်းစားတယ်မှကြံတယ်တနေ့ကကြံတယ်မှဟိုရောက်သွားတယ်တနေ့ကရောက်တယ်မှဒီကထွက်သွားတယ်တနေ့ထွက်တယ်မှဒါပါဘယ်လိုရှုရှုအဲ့ဒီစိတ်ကလေးဖြစ်သွားတာသိလို့ရပါပဲအဲ့ဒီတော့စိတ်ကလေးဖြစ်တိုင်းဖြစ်ရှုတာကဘာလို့ဆိုတော့စိတ်ဓာတ်ဥပဒနာတဲ့စိတ်မူရာဖြစ်တိုင်းမှမှန်စွာသိရမည်ဆိုရမယ်စိတ်မူရာဖြစ်တိုင်းမှဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်စိတ်မူရာစိတ်မူရာจิตတိုင်းမှာจิตတိုင်းမှာမှန်စွာသိရမည်မှန်စွာသိရမည်ဆိုစိတ်မူရာจิตတိုင်းမှာမှန်စွာသိရမည်စိတ်မူရာจิตတိုင်းမှာမှန်စွာသိရမည်စိတ်မူရာจิตတိုင်းမှာမှန်စွာသိရမည်ဟောင်းနဲ့ပိန်နဲ့မှနေစိတ်ကူးဖြစ်ရင်จิตတိုင်းจิตတိုင်းမှာစိတ်ဓာတ်ဥပဒနာအဲ့ဒီရှုမှတ်နေတဲ့ပုဂ္ဂိုလ်မှာကိုယ်ရဲ့ကညောင်းတာပူဇာနာခြင်းကြိတ်ခဲတာတွေရှိတယ်အဲ့ဒါဒုက္ခဝေဒနာတွေပဲဒါကစပြီးတော့ထင်ရှားတာအဲ့ဒီဝေဒနာတွေလည်းဖြစ်တိုင်းဖြစ်တိုင်းရှုဖို့ရပါပဲဝေဒနာက၃မျိုးရှိတယ်ကောင်းတဲ့ခံစားမှုဒုက္ခဝေဒနာခေါ်တယ်မကောင်းတဲ့ခံစားမှုဒုက္ခဝေဒနာခေါ်တယ်အကောင်းအဆိုးမဟုတ်ဘဲနဲ့အလယ်လခံစားမှုဥပ္ပဒါဝေဒနာခေါ်တယ်အဲကိုယ်ရဲ့အတွေ့ကောင်းရင်ကောင်းတဲ့ဘဝသင်ရှားစိတ်ထဲကကောင်းတဲ့အာယုန်နဲ့စိတ်ကူးမိတဲ့ခါကာလစိတ်ချမ်းသာတယ်ဝမ်းသာတယ်အဲဒါကောင်းတဲ့ဒုက္ခဝေဒနာတွေကိုယ်ထဲကညောင်းညာပူပင်နာကျင်ကြိုက်ခဲခံခဲ့တာတွေဒုက္ခဝေဒနာအဲဒုက္ခဝေဒနာတွေစိတ်ထဲမှာစိတ်မချမ်းသာတာဖြစ်တာတွေစိတ်ဆင်းရဲတာစိတ်ညစ်တာတွေအဲဒုက္ခဝေဒနာ။အဲဒီလို
အကောင်းဆုံးမထင်ရှားပဲနဲ့အလေလခံစားမှုတွေရှိရဲ့အဲ့ဒါဥပိ္ပခဝေဒနာအဲ့ဒီဝေဒနာတွေပြည်တိုင်းပြည်တိုင်းရှိဖို့အကောင်းဆုံးလတ်ပါအကောင်းဆိုတာဒုက္ခဝေဒနာပဲအဆိုးဆိုတာဒုက္ခဝေဒနာပဲအလေလဆိုတာကဥပိ္ပခဝေဒနာပဲအကောင်းဆုံးလတ်ပါဝေဒနာပေါ်လာသိရမည်အဲဆွေးရမယ်အကောင်းဆုံးလတ်ပါအကောင်းဆုံးလတ်ပါဝေဒနာဝေဒနာပေါ်လာသိရမည်ပေါ်လာသိရမည်ကောင်းဆိုလာပါကောင်းဆိုလာပါဝေဒနာဝေဒနာပေါ်လာသိရမည်ပေါ်လာသိရမည်ဆိုကောင်းဆိုလာပါဝေဒနာပေါ်လာသိရမည်ကောင်းဆိုလာပါဝေဒနာပေါ်လာသိရမည်ကောင်းဆိုလာပါဝေဒနာပေါ်လာသိရမည်အဲကောင်းဆိုလေလဝေဒနာတွေပေါ်ရပေါ်ရကိုရှုပြီးတော့သိရမည်ဘာဖြစ်လဲဒါလေးရှိရတယ်လဲဆိုခေါင်းကညောင်ကဆရာတော်ဥပါယမိန်တော်ဟောသွားတဲ့အတိုင်းပဲဥပါဒဆွဲဆွဲလာနေမဖြစ်အောင်လည်းကင်းအောင်လည်းရှုနေရတာအိစ္ဆရဘနာတာတွေအမှန်တိုင်းသိအောင်အမှန်တိုင်းသိရင်ဆွဲလာကင်းတယ်အမှန်တိုင်းမသိရင်မရှုရင်တော့မသိဘူးမသိရင်တော့ဆွဲလာနေဝင်နေတာပဲအဲဒီဆွဲလာနေကင်းအောင်လည်းရှုနေရတာပါနောက်သဘောတရားငင်္ဂနဲ့ကြားရမြသဘောတရားတွေဆိုရှိရဲအဲ့ဒါတွေလည်းပဲဒီတိုင်းဒီတိုင်းယူရမယ်။အဲကြောင့်သဘောတရားသင်ပေါ်ညာပိုင်းခြားသိရမည်ဆိုရမယ်သဘောတရားသဘောတရားသင်ပေါ်ညာသင်ပေါ်ညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသဘောတရားသင်ပေါ်ညာသင်ပေါ်ညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသင်ပေါ်ညာသတိဓာတ်တရား၄ပါးပဲအဲဒီသတိဓာတ်တရား၄ပါးဝိပဿနာကြီးပဲသတိဓာတ်တရား၄ပါးပေါ်များတဲ့ရှင်ရသမဗ္ဗာန်တွေလည်းပါဝင်တယ်အိဒီပါလည်းပါဝင်တယ်အိန္ဒိ၅ပါးလည်းပါဝင်တယ်ဘလဘူခေါ်တဲ့ဘဝ၅ပါးတရားတွေလည်းပါဝင်တယ်ဝိဇ္ဇေ၇ပါးတရားလည်းထိုက်ပြရတော့ပါဝင်တယ်မဂ္ဂင်၈ပါးတရားလည်းပါဝင်တယ်ဒါကြောင့်သတိဓာတ်တရားတွေပေါ်များနေလို့ရှိရင်အော်မဂ္ဂင်တရားတွေကသူကဖြစ်နေတာပဲစုတိုင်းစုတိုင်းရှင်မိအောင်ကြညာစိုက်တာကသမဝါယမအမှရတာကသမတတိမှတ်မိတဲ့အာယုံမှာစုစိုက်တည်တာကသမသမารီမဂ္ဂင်အဲသမารီမဂ္ဂင်၃ပါးမှတ်မိတဲ့အာယုံကိုအမှန်တိုင်းတည်တာကသမာဓိတည်အောင်နဲ့ပင်ညာဆိုတောင်းနှလုံးရှားတဲ့ဝါယောရအမှန်လေးတွေပြီးပါတယ်နောက်ပိုင်းကျတော့အဖြစ်ပြရတဲ့ပြရပဲဖြစ်ပြီးကြောက်သွားတော့အိစ္ဆဒုက္ခအနာတ္တဆိုတဲ့သဘောတရားပြတာပဲဒါတော့ကြောက်ရအချိန်ကြီးပါဘူးအဲယောဂီပုဂ္ဂိုလ်ရတာကိုယ်တွေ့နိုင်တဲ့ဥစ္စာတွေပါပဲအဲဒီတော့ရှူတိုင်းရှူတိုင်းမှန်တိုင်းသိပြီးတော့နေတာဗမာလေးကြီးပဲမှန်တိုင်းသိရတော့ဆင်းညုပ်ပေးတာသမသင်္ကပ္ပအဲသမာဓိနဲ့သဘာသင်္ကပ္ပဉာဏ်မဲ့ခင်သမာဝါယမတိမာတိသမာသမာဓိသာသမာဓိမဲ့ခင်အဲ့ဒီမဂ္ဂင်၅ပါးအောင်းလိုက်လို့ရှိရင်မဂ္ဂင်၅ပါးခြူတိုင်းခြူတိုင်းဒီမဂ္ဂင်၅ပါးပွားများနေတာအဲ့ဒါပုဗ္ဗဘာကမဂ္ဂင်ပဲသမဝါဒသမာကမ္မနာသမာဇီဝဆိုတာကတော့သောသောကတွေကသီလဆောက်တည်ထားတဲ့ကပြည့်စုံလာခဲ့ပြီတဲ့သူကပြည့်စည်ခြင်းလည်းမရှိပါဘူးအဲ့ဒါပါထည့်ယူရင်၈ပါးပါပဲခြူတိုင်းခြူတိုင်းမဂ္ဂင်၈ပါးပွားများတယ်ဒါရှုမှပဲဖြစ်တာမရှုရင်တော့မဂ္ဂင်၈ပါးမရှိဘူးပုဗ္ဗဘာကမဂ္ဂင်ဘောဂာဝိပဒနာမဂ္ဂင်ရဲ့ရှုမှဖြစ်တယ်ရှုလို့သမာဓိဉာဏ်ရှင်းလာပြီဆိုတဲ့ခါကာလကျတော့ယုံနံကိုလည်းပိုင်းခြားသိတယ်အကြောင်းကျိုးကိုလည်းပိုင်းခြားသိတယ်အဖြစ်ပြက်ကိုလည်းပဲလက်နဲ့ကင်ကြည့်ရတယ်လို့ပြီးတာအနိစ္စဒုက္ခအနတ္တသဘောတွေလည်းပိုင်းပြင်းနေနေပြီအဲဒီတော့သိဉာဏ်နဲ့ရှင်းတမ်းပြည့်စုံတဲ့ခါကာလကျတော့အရိယာမဂ္ဂင်ဆိုတာဖြစ်တယ်အရိယာမဂ္ဂင်ဖြစ်တာတခြားဖြစ်တာမဟုတ်ဘူးဒါတော့ရှုသိနေတဲ့စိတ်တွေဟာတစ်ဆင့်တစ်ဆင့်ရင့်ပြီးတော့နိဗ္ဗာန်ကိုပြည့်ဝင်သွားတဲ့အဋ္ဌညာလေးဖြစ်သွားတာပဲ။ရှင်ပိုင်းကဝိပဿနာဉာဏ်နဲ့အစင်းတဲ့အစင်းရင့်ကျင်ပြီးတော့အဋ္ဌညာတွေအထူးတွေဖြစ်ပြလာတယ်။အဲဒီလိုပဲနောက်ပိုင်းကျတော့နောက်ဆုံးပိုင်းကျတော့နိဗ္ဗာန်မျက်မှောက်ပြုသွားတယ်။အဖြစ်ပြက်တွေသိနေရင်သိနေရင်သိနေရင်လည်းညွတ်နေတဲ့ခါတိုင်းရင်းရအောင်ရောက်ပြီးတော့သွား။နိဗ္ဗာန်မျက်မှောက်ပြုသွားနိဗ္ဗာန်နဲ့ပြည့်ဝင်သွားတာတဲ့။အဲဒီကြောင့်အောင်လို့အထောက်ကြတာ။အဲဒါကို
မူလာပုဗ္ဗာအရိယာသုံးပါးမဲ့ခင်ပြဖြစ်ပွားစေတဲ့ဣမခင်ပြည့်ဝနိဗ္ဗာန်တာလို့ဒီဆောင်မှုကလေးစီထားပါလေအဲ့ဆောင်မှုကကျင့်လို့ရှိရင်ဘဂဝနိဗ္ဗာန်ကိုယ်တိုင်မျက်မှောက်တွေ့ပြီးတော့ပြီးသွားနိုင်ပါရဲ့ဒါကြောင့်ဒီမှာတော့အာရုံကြည့်တဲ့ပုဂ္ဂိုလ်တွေကများပါတယ်ဒါရင်လည်းနည်းနည်းတရားနာပြီးတရားနာရုံနဲ့မပြီးသေးပဲနဲ့ဘာဝနာကုသိုလ်လေးတွေပဲဖြစ်ရအောင်အလူဒါနပြုရမှာဘာဝနာကုသိုလ်လည်းပဲတစ်ထက်တန်တန်လေးပါဝင်ပြီးတော့သွားရအောင်နှစ်မိနစ်လောက်တော့တရားရှိကြအောင်လေဟုတ်လားရှိပုံလေးနည်းနည်းထပြောအောင်ကြာစီတိုင်းမယ်ဆိုလို့ရှိရင်ပြင်းပြစွာပြပန်းလင်ကအာဟုစိတ်တော်ဟာထပ်ပေါ်ဖို့ပြီးထိုင်ပါတဲ့အခုလိုခဏလေးထိုင်လာတော့လည်းသိရင်မရှိပါဘူးဥဇုံကာယမဏိဒါယထဲပိုင်းကိုဖြောင်းမှာစွာထားပါတဲ့ဒါကတော့ခဏလေးနဲ့ရေးကြည့်တယ်။တစ်ပိုင်းကိုဖြောင်းမှဆောင်ထားမယ်နဲ့ရောရေးကြည့်ဆိုလို့ရှိရင်ဖြင့်ဝိရိယအားနည်းနေရောတယ်။အဲတော့တစ်ပိုင်းကိုဖြောင်းမှဆောင်ထားပြီးရှုမှတ်ရ။မျက်စိနဲ့ကြည့်ဝရမလို့တဲ့အတွက်မျက်စိတော့မှိတ်တာ။ပရိမုခာတိဥပါတပိတော်ဟာကပ္ပဌာန်းအာယုစီသောတတိကိုပို့ပေးထားပါ့။အဲဒါနာတိယအာနာပါနရှိရင်လည်းပုဂ္ဂိုလ်စဉ်နာတိယထားမှာပေါ့။အဲဘုန်းကြီးတို့ကကိုယ်တွေ့အထိကိုဝမ်းပိုက်ကနေပြီးရှုခိုင်းပါလေ။ဘောင်းတက်လာလိုက်၊မင်းကြသွားလိုက်အဲဒါလောကဝါဒနဲ့ဖောင်းနေပြီနဲ့ပြောရတာပဲရှုပါများလို့တမာရီညံအားကောင်းလာတဲ့အခါကျတော့တောင်းတင်းတာလှုပ်ရှားတာဆင်းဆင်းနေအဲဒါတွေပိုက်ချပြီးတော့သိလာတာအဲဒါတွေသိအောင်လို့ပဲရှုရတယ်။အဲဒါကြောင့်ဘိုက်ဘိုက်ကိုစိတ်နဲ့စိုက်ထားဖောင်းတယ်လာတဲ့ကံဖောင်းတယ်လို့မှပင်ကြသွားတဲ့ကံပင်တယ်လို့မှမစကားရုပ်ဆိုဝင်ဟောပါဘူးစိတ်ပြီးလေစိတ်ဆိုလေးနဲ့လိုက်ပြီးမှနေရမှာဖောင်းစားကဖောင်းစားတယ်သိရမယ်ပင်စားကပင်စုံတယ်သိရမယ်ဖောင်းတာဆိုရင်လည်းပင်တာပင်တာဆိုရင်လည်းဖောင်းတာလည်းနားနေရမယ်ရှိတော့မရှိဘူးအဲအစဉ်ပြလိုက်ပြီးတော့ဖောင်းတယ်ပင်တယ်ဖောင်းတယ်ပင်ရတယ်လို့ရှိပါအဲ့တော့ရှုနေရင်စိတ်ကူးတွေဖြစ်လာရင်ခဏပြောတယ်အဲ့စိတ်ကူးရှုပြီးရင်ခေါင်းသာပင်သာပြန်ရှုစိတ်ကူးလေးကတော့ရှုလိုက်ရင်မရှိပါဘူးပျောက်သွားပြီးတော့ခေါင်းသာပင်သာဆက်ပြီးရှုပါရင်ကိုယ်ထဲကညောင်းတာပူရနာခြင်းခဲခဲတာဒုက္ခဝရဏထင်ရှားလို့ရှိရင်အဲ့ဒါလေးကိုစိတ်နဲ့စိုက်ပြီးမှတ်ရမယ်ညောင်းရင်ညောင်းတဲ့နေရာလေးစိတ်စိုက်ပြီးတော့ညောင်းတယ်ညောင်းတယ်ခါခဲတဲ့သဘောလေးဒုက္ခဝရဏထင်ရှားတွေ့ရပူရင်လည်းပူတယ်ပူတယ်နာရင်လည်းနာတယ်နာတယ်ပြန်ချတွေ့ရတာပဲအဲ့ဒါကကြာကြီးမှနေလို့မလိုပါဘူးခု2မိနစ်လောက်တွင်တော့ကြာကြီးရှိနေဖြစ်ဘူးအဲလင်္ကာကျက်လောက်3-4ချက်လင်္ကာကျက်လောက်ဆိုတော့ပါပြီပြင်ဖောင်းတာပြင်တာပြန်မှအပန်းကြာရင်လည်းကြာတာမှကြာပြီစိတ်ဟုတ်သွားရင်လည်းရောက်တာမှပြင်ဖောင်းတာပြင်တာပြန်မှအဲ့ဒါ2မိနစ်2မိနစ်မှရပြင်ဖိုင်းမှတာ10နာရီ17နာရီရတဲ့ဒီတော့ဟာတမနေ့တမနေ့တွင်မှချက်ပေါင်း30 40 50နည်းများအသက်ရှင်နည်းများလိုက်ပြီးတော့ကြပါ60တရားလည်းရနိုင်ပါဓမ္မတမအတွင်းမှာခေါင်းကြောတဲ့မဂ္ဂင်7ပါးတရားတွေပါဝင်တယ်ဒါကြောင့်ရှုမာတယ်ရှုမာတယ်မဂ္ဂင်7ပါးတရားတွေပွားစီတာဘာဝေတာဘပွားစီရမယ်ဆိုတော့သစ္စာတရားကြီးစကားတော်ရာဘွားဘွားမှုကိစ္စတွေပြီးနေတာပဲအဲ့တော့ကြားစီလို့ရှိရင်မိမိတို့လိုရှိရတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတကယ်တွေ့နိုင်တယ်။မူလပုဗ္ဗာရိယသုံးပါးမဲ့ခင်များဖြစ်ပွားစေရင်ဤမဲ့ခင်ပြည့်ဝနိဗ္ဗာန်တာ။ဒီသံဃာကလေးနှစ်ခုနဲ့နိဗ္ဗာန်ရောက်တည်တဲ့တရားတဲ့ကောင်ကရှင်းလင်းပြတ်သားပြီးနေပါတယ်။အဲ့ဒီနှစ်ခုကလေးဆိုပြီးတော့ညာလဲဝေပြီးတရားသိညာတွေမူလပုဗ္ဗာမူလပုဗ္ဗာအရိယာအရိယာသုံးပါးမဲ့ခင်များသုံးပါးမဲ့ခင်များဖြစ်ပွားစေလင်ဖြစ်ပွားစေလင်ဒီမဲ့ခင်ဒီမဲ့ခင်ဒီဝင်နိဗ္ဗာန်သာဒီဝင်နိဗ္ဗာန်သာအဲအထူးကြောရာလေးတစ်ခုရောက်ရှိရဲဌာနကုသိုလ်ပြုတဲ့ခါကာလဝိပဿနာကုသိုလ်လည်းပါခြင်းလို့ရှိရင်အဲလူသားတို့ရဲ့စိတ်ကလေးဖြစ်တာကိုရှုလိုက်ရင်ဒါဝိပဿနာဖြစ်တာပါပဲမိမိလူသားနဲ့ဒါကကုသိုလ်အကြောင်းပြုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ရင်အဲ့ဒီဝမ်းမြောက်ဝမ်းသာတဲ့စိတ်ကလေးကိုရှုလိုက်ရင်လည်းဝိပဿနာဖြစ်တာပါပဲ
ာဂဏုဒ္ဓတိခေါ်တယ်ဟုတ်မိမိဇူရန်ရဲ့ကုသကောင်းမှုတွေအာရုံပြုတာဇာဂဏုဒ္ဓတိအဲဇာဂဏုဒ္ဓတိဆွေကျဲတိကလူရမ်းတာတွေအာရုံပြုဆင်ခြင်လိုက်တဲ့အခါဝါမျက်ဝါသာတွေဖြစ်တယ်တရားဟောတဲ့ပုဂ္ဂိုလ်အနုမောဒနာတရားဟောတဲ့အခါကာလတွေမှာဒါနကုသိုလ်အကျိုးတွေဟောတော့မိမိလူရမ်းတဲ့ကုသိုလ်ကောင်းမှုအာရုံပြုပြီးတော့ဝါမျက်ဝါသာတွေအခုလိုတရားနာနေတဲ့အခါဖြစ်တတ်ပါတယ်အဲဒါဝမ်းမြောက်ဝမ်းသာတာလေးဖြစ်လာချင်းဝမ်းမြောက်တယ်ဝမ်းမြောက်တယ်ဝမ်းသာတယ်ဝမ်းသာတယ်ဖြစ်လာချင်းဝမ်းမြောက်ဝမ်းသာတာလေးကသူ့အခိုက်အတန့်နဲ့ဖြစ်ပြနေတာပဲအားကြောင့်ပိဋိဥပ္ပါရေတဝါပိဋိကိုဖြစ်စေဒါတို့ပိဋိကိုပိဋိဆိုဝမ်းမြောက်တာပဲအဲဝမ်းမြောက်မှုကိုဖြစ်စေရမယ်ဘယ်ပုံပဲနည်းဖြစ်စေရမလဲဘုရားကုံအာရုံပြုဘုရားကုံအာရုံပြုသံဃာကုံအာရုံပြုမိမိဆောင်နေတာနဲ့သီလကုံအာရုံပြုမိမိဆွန်ကျက်တဲ့ကတည်းကစာကဒါနကုံအာရုံပြုအဲ့နာဒေဝတာဥပဒ္ဒရာရရှိအဲ့ဒါတော့ဒီနေ့ပြောရမှာစကားရှိတယ်ဒါတော်တော့ပါပဲအဲ့ဒါတွေအာရုံပြုပြီးတိဖြစ်ပါစေအခုတော့လူတိုင်းပေးတဲ့ခါကာလမှာမိမိလူတိုင်းရဲ့ကုသိုလ်လေးအာရုံပြုပါပြီးတိဖြစ်တာပေါ့အဲ့ဒါပြီးတိဖြစ်ပါစေတဲ့ဒန္တောပြီးတိဟောဒန္တောနေ့ပင်အာရမဝဏ္ဏမောပြီးတိဟောခရတော့ကုံသွားသည်ဟုဝရတော့ပြတ်သွားသည်ဟုသမေတ္တဝါသုံးသာရရတာလားတကူသဘာဝကုဏတိရောက်နိုင်တယ်။အဲဒီဝါမျက်ဝါတာတဲ့သဘောလေးကုံသွားတယ်ပျောက်သွားတယ်လို့ရှုနိုင်လို့ရှိရင်တမင်္ဂါဖြစ်ပြတာမဟုတ်ပါဘူး။ဝါမျက်ဝါတယ်ဝါမျက်ဝါတယ်ဆိုမရှိဘူးဆိုတာ။ဝါမျက်သားလေးတကူပြောက်ဝါမျက်သားလေးတကူပြောက်ဝါသားလေးတကူပြောက်ဝါသားလေးတကူပြောက်။အဲဒါလေးပြီးလို့ရှိရင်ကုံသွားတယ်ပျောက်သွားတယ်ပြီးတာပါပဲ။အဲဒီလိုသိချင်းဖြင့်ပါရမီထူးရှိတဲ့ပုဂ္ဂိုလ်တွေမှာတခဏချင်းအရာတဘူတော်ရောက်နိုင်တာအရာတဘူမြောက်လို့ရှိရင်အနာဂတ်ဖြစ်နိုင်တယ်အနာဂတ်ဖို့ရောက်အနာဂတ်ဖို့မြောက်လို့ရှိရင်သရဏိဖို့ရောက်သရဏဖြစ်နိုင်တယ်သရဏိဖို့မြောက်လို့ရှိရင်သောတာပတိဖို့ရောက်သောတာပန်ဖြစ်နိုင်တယ်အဲ့ဒီမြောက်သိရင်လည်းပဲသောတာပန်ဖြစ်ခြင်းရဲ့အကြောင်းပါရမီကုသိုလ်ဖြစ်တယ်ဒါကြောင့်ဒါနကုသိုလ်ပြုရမှာဝိပဿနာကုသိုလ်အစစ်မှန်ပါစေခြင်းလို့ရှိရင်အဲ့ဒီလူသားရဲ့စိတ်ဝမ်းမြောက်တဲ့စိတ်သူကလာကြောင်းပြီးဝမ်းမြောက်တဲ့စိတ်အဲ့ဒါလေးကိုဝမ်းမြောက်တယ်ဝမ်းမြောက်တယ်ဝမ်းမြောက်တယ်ဒီလိုစိတ်ကလေးနဲ့လိုက်ပြီးရွှေ့ရင်ဝိပဿနာကုသိုလ်တွေဖြစ်ပွားပါတယ်။ဒါရင်မြတ်ဝိသီတရားပညာပြီးယနေ့ဖို့၌ယနေ့ဖို့၌ကျွန်ုပ်တို့ကျွန်ုပ်တို့ပြုစုပွားများပြုစုပွားများသာထုတ်အပ်သောသာထုတ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်ဘုရားဝိဇ္ဇာကုသိုလ်ဘုရားဝိဇ္ဇာကုသိုလ်ဘုရားဝါရတော်ကုသိုလ်ဘုရားဝါရတော်ကုသိုလ်ဘုရားနာရတော်ကုသိုလ်ဘုရားနာရတော်ကုသိုလ်စသီတော်စသီတော်ဒီကောင်းမှုပေါင်း၏ဒီကောင်းမှုပေါင်း၏အဖို့ပါကကိုအဖို့ပါကကိုမိဖတို့အားမိဖတို့အားမြတ်ပေးပါကုန်၏ဆွေမျိုးတို့အားမြတ်ပေးပါကုန်၏ဒီရ၌ဒီရ၌ရောက်ရှိနေသောရောက်ရှိနေသောလူပရိသတ်လူပရိသတ်နပရိသတ်ပေါင်းအားမြတ်ပေးပါကုန်၏အလုံးစုံသောသတ္တဝါပေါင်းတို့အားမြတ်ပေးပါကုန်၏မိဘတို့မှစ၏အလုံးစုံသောသတ္တဝါအပေါင်းတို့သည်ညရကြ၏ကိုယ်စိတ်နှင့်ဗျာသံသာကြပါစေ